ဒီနေ့တရားကောင်းစဉ်လေးရဓမ္မယောဂီသူတော်စင်များလူတိုင်းနဲ့ဘယ်နေရာရောက်ဘယ်ဒေသရောက်ဘယ်ကိစ္စပဲဆောင်ရွက်အချိန်တိုင်းတို့လူသားတွေနဲ့တင့်လျော်လျောက်ပတ်တဲ့တရားကောင်းစဉ်လေးတရားလေးကသူပေးတဲ့အပူတို့မယူတဲ့ဖုံတို့ပြိတ္တတို့ကိုဘယ်နေရာပဲသွားဘယ်နေရာပဲရောက်အပူတွေပေးကြမှာနော်မှန်ပါဗျာအပူတွေမပေးမှလားပေးမှလားပေးပါဗျာဗဟိတအပူတွေကလည်းပဲလူသားတွေကလည်းပေးကြမှာအတွင်းထဲကကိလေသာအပူတွေကလည်းပဲကိုယ်ပေးကြမှာဒါတွေကိုဓမ္မယောဂီသူတော်စင်များဘသူကအပူတွေပေးကိုကမယူဖို့အရေးကြီးတယ်မှန်ပါဗျာသူပေးတဲ့အပူတို့မယူပါဗျာတို့မယူဆိုတဲ့အတိုင်းကိုမယူမိဖို့တခါကိုလာတဲ့အရေးကြီးတယ်နော်မှန်ပါဗျာကိုမယူဖို့ဒါလည်းအရေးကြီးပါတယ်တဲ့အဲ့တော့လူတွေကဘယ်နေရာပဲရောက်လူငယ်ကလည်းကိုယ်အပူတွေပေးမှာပဲလူကြီးတွေကလည်းကိုယ်အပူပေးမှာပဲလူလက်တွေကလည်းအပူပေးမှာပဲစီဝါရေးနဲ့လည်းပေးမှာပဲလူမှုရေးနဲ့လည်းပေးမှာပဲကိုအစင်မပြေလို့မွဲနေရင်လည်းပဲမွဲနေလို့ဆိုပြီးတော့နှိမ်ကျင်တဲ့သူတွေကကိုယ်အပူလာပေးမှာပဲကိုဘဝလေးတစ်စစ်ချိုးပြောင်းလဲသွားလို့အောင်မြင်လာပြီးတိုးတက်လာပြန်ပြီဆိုရင်လည်းပဲတိုးတက်တယ်လို့ပရိသတ်ရေးဝိုင်းပြီးတော့ဒါလောက်ကတော့ကွာဆိုတဲ့ပရိသတ်ရေးမကျင်တဲ့တန်တွေမချီးမွမ်းနိုင်တဲ့အတန်တွေကအပူပေးမှာပဲเนาะပရိသတ်လူတွေကတော့ပေးမှာပဲအထူးအဖြင့်ပရိသတ်ရေးဖုံးလို့မြန်မာလူမျိုးတွေကလေပိုးပြီးတော့အဲ့ဒီလိုပရိသတ်အပူတွေပေးခြင်းကြတယ်တခြားနိုင်ငံတွေကကြတော့အလုတ်ပေါ်တယ်တကားကိုเนาะနိုင်ငံခြားတွေဖုံးလို့ဒါကိုရောက်လို့လားဆိုတော့မဟုတ်ပါဘူးစာပေဘူးတုတဖတ်ရတာပေါ့စာပေဘူးတုတထဲမှာသူများနိုင်ငံတွေကကြတော့ပိုးပြီးတော့အလုတ်တရားများတဲ့အခါကျတော့အချိန်တိုင်းနာယီနဲ့အမျှဝင်ငွေရနေတာလေနာယီနဲ့အမျှဝင်ငွေရတာမြန်မာနိုင်ငံကအဲ့လိုမဟုတ်ဘူးတနေ့ကိုဘယ်နှထောင်ဆိုပြီးတော့အလုတ်သတ်မှတ်လိုက်တာအဲ့တော့အလုတ်လုပ်ခြင်းက6နာရီ9နာရီမဟုတ်9နာရီလောက်မှလာအဲ့တော့အချိန်တွေကရနေတော့စကားတွေကတောင်းပြောမြောက်ပြောဖြစ်ကောဟုတ်ရလားဒါကညနေဆိုလို့ရှိရင်9နာရီ6နာရီတောင်မလုပ်တော့ဘူး4နာရီလောက်ပြန်သွားအချိန်ပိုတွေကရတော့စကားတွေကတောင်းပြောမြောက်ပြောအားရင်မြန်မာလူမျိုးတွေကအားရင်ဘာစကားပဲပြောတာများတော့ဆိုတော့ကိုယ့်ဘာကိုစဉ်းစားဟုတ်ရလားတရုတ်တရားပရိသတ်တယောက်ထဲနေလို့ရှိရင်အဲ့ဒါပေါက်ဖော်ရှာတယ်တယောက်ထဲနေရင်ဘာဖြစ်တော့ပေါက်ဖော်ရှာတယ်နော်နှစ်ယောက်များနေလို့ရှိရင်ပရိသတ်ရဲ့အဲ့ဒါစီဝါရေးအတွက်နှစ်ယောက်များနေလို့ရှိရင်စီဝါရေးကြီးပွားရေးအကြောင်းပြောတယ်စီဝါရေးတိုးချက်ဖို့စိုင်းနေဖွင့်ဖို့ပြုဖို့၃ယောက်ပေါင်းလို့ရှိရင်ပရိသတ်ရဲ့ကုမ္ပဏီထောင်တယ်၃ယောက်ပေါင်းရင်ကုမ္ပဏီထောင်တယ်တယောက်ထဲနေလို့ရှိရင်အဲ့ဒါပေါက်ဖော်ရှာတယ်နှစ်ယောက်နေလို့ရှိရင်စီဝါရေးတွေပြောတယ်၃ယောက်ပေါင်းပြီးရင်ကုမ္ပဏီတစ်ခုစိုင်းတစ်ခုပေါ့ကုမ္ပဏီဆိုဟိုလိုကြီးကျယ်ကြီးမှမဟုတ်ဘူးဟုတ်ရလားသူတို့တင့်လျောက်တဲ့အရာကိုထောင်တယ်နော်အနောက်ဥရောပနိုင်ငံတွေကကြတော့တယောက်ထဲနေရင်စာဖတ်တယ်နှစ်ယောက်နေလို့ရှိရင်စမ်းတက်တယ်ဘာဖြစ်မလဲဆိုပြီးတော့စမ်းတက်တယ်၃ယောက်ပေါင်းပြီးပြီဆိုလို့ရှိရင်သူတို့စက်ယုံတို့သူတို့သိပ္ပံနဲ့ဆိုင်တဲ့ပစ္စည်းထူထောင်တယ်မြန်မာလူမျိုးတွေကကြတယောက်ထဲနေအိတ်တယ်ပြင်းလို့တကားကိုနှစ်ယောက်နေရင်အတင်းပြောတယ်မြန်မာလူမျိုးတွေကတယောက်ထဲနေရင်တုံလုံးကြီးအိတ်နှစ်ယောက်နေရင်အတင်းပြောတယ်၃ယောက်နေရန်ထတတ်တယ်တကားလာတဲ့ဘုံတို့မြန်မာလူမျိုးတွေကနော်ဟုတ်ရလားအဲ့တော့လောကကြီးကအပူတွေပေးကြမှာပဲနော်လောကကြီးအပူတွေပေးမှာပဲဘဝဆိုတာကလည်းခောက်ရှာငက်တို့ခင်ပုံငက်တို့ပြန်တယ်လို့ပဲနှိမ့်တခါမြင့်တခါဆိုတော့နှိမ့်တော်လည်းပဲဝိုင်းလက်ညှိုးထိုးမှာပဲမြင့်တော်လည်းပဲပေးတယ်ဆွဲချကြတာပဲလောကလေဒါကြောင့်မလို့ဘဝဤကိုမင်းဟုဆိုလဲနေကိုပုံပြလာကိုပုံထားမတ်တုံညာလောနေကထွက်ဝင်ပေါ်ချုပ်တင်အေးလာလင်းပြေကွယ်ကြည်၍ငယ်ခဲ့ထိုနဲ့မလဲလူခါပဲတို့အမြဲချမ်းသာမရှိစွာရှင်အာနာတကောမျိုးစည်းစိမ်ဘုံကုန်သိမ့်လဲထင်တိမ်ပုံငုတ်ဖြစ်ချုပ်တတ်စွာဓမ္မတာဒီခေါရှာငက်ပြန်ခင်ဘုတ်ပြန်တို့ဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှိပါကပိုင်းခြားလူမာမမြဲစွာဒီငါယူမမာနာအဖြစ်တရားယွင်ခမနေရဘူးတဲ့ပရိသတ်ရဲ့ဘသူမှမမြဲပါဘူးတဲ့နော်မှန်ပါဗျာ
Bawa ego minlo sore bayini pshipade ono. Bawa ego minho sole nego pombia lago bonta matonyalo. Ni below bayada a she yaga manamuda a lin young nine, a good eddy, a lin young neji, a good chain of beda, lin nine dela. Kanava, the Gagulade, Baba Ujohano, Hoyalano, Bawa Sura Nilu Babe, La Lulu, no. Laga Lebayade, the Pidipine, Lazanga, Nevita, Larash, Konayashi, Goya, the Pipine, Damalaula, Dala Vilo, Lena being the Pidipine Babido, Pian Vilo Labijo, Dayana, Donya, Lean, and the Pipi Jamadola. Ajamalo Bawa, Ego Min, who so nego, Bombia, Lago, Bonta, Madonia, Law. Negandra win bojo tin la limpie kwe ji ngege la ji bi ma pye dai pyan ngey ya da be mala Thone melwe luka be ro mye chan da ma shi swa shin Anadago myodi amyo si zain bong gong tain le tin dain bong ngau phit chou dat swa dhamata di de Anado de goro amyo bong no gong no soda le tin dain bong ngau de takadali paw la de takadali ngau twa de takadali myin twa de takadali nain twa ba de baba ujohan hoye la daga ko la tain daga ko utin lain no man ye la tin dain bong ngau phit chou dat swa dhamata di Khao shang pian kim bo pian no bo pian shu pian lo garang hu thong san de ya yi shit ba ga pai cha lu ma ma mye swa di de khao shang ngat de kim bo myet ngat de pian ne ga takha tale ja do le amyin yi yaw twa de takha tale ja do le nain twa da ba bawa so da ai di lo be be do ma le myit ma ne hu be do ma le nain ma ne ba hu myit ne lo le be dhamma yogi tu ro sa nya lat ma ma thong ma ne nain ne lo le gaung yi ngong bi do bawa yiကိုအရှုံးပေးမဖြစ်ပါနဲ့သဘောပါရဲ့လားဘဝဆိုတာခောက်ရှာငှက်တို့ခင်ပုံးငှက်တို့ပြန်တယ်လို့ပါပဲနှိမ့်ကြီးတစ်ခါမြင့်ကြီးတစ်လက်ဟုတ်ရဲ့လားခောက်ရှာငှက်ပြန်ခင်ပုံးပြန်တို့ဘုတ်ပြန်ရှူပြန်လောကရန်ဟုထုံးစံတရားဤရှစ်ပါတဲ့ပရိသတ်လောကရန်တရားဘယ်နှပါတော့ပါရတဲ့တော့လာဘောအလာဘောယာတော်အာယာတော်လိန်နံပတနံဒုက္ခံဒုက္ခံဆိုတဲ့လောကရန်တရားမြဲပါမလားမမြဲပါဘူးတခါတလေလတ်လာပါတွေရမယ်တခါတလေလတ်လာပါတွေမရပါတခါတလေအချွေရံနေများတယ်တခါတလေအချွေရံနေမများဘူးလာဘောအလာဘောရတော့အာရတော့လိန်နံပတနံတခါတလေကဲ့ရဲ့မှာပဲတခါတလေကျအဲ့ဒီကဲ့ရဲ့တဲ့သူကကိုယ်သူတို့မှားပါပြီဒူးထောက်တောင်းမှန်ပြီကိုယ့်ရဲ့အချစ်ဆုံးမိတ်တွေမိတ်ဆွေပြန်ဖြစ်ရင်လည်းတခါတင်းလိုက်ဖြစ်တော့တာနော်တော်တော်လူလောကကြီးကပေးတယ်အမြဲတမ်းရန်သူဆိုတာလည်းမရှိဘူးအမြဲတမ်းမိတ်ဆွေဆိုတာလည်းမရှိပါဘူးသဘောပေါက်လားနော်ဒီတကရန်သူဖြစ်ပေမဲ့နောက်တကြော့ကြမိတ်ဆွေလားဖြစ်ရင်ဖြစ်တာဒါကြောင့်မလို့ဘသူမှအာဃာတတွေလည်းမထားနဲ့မာမာနတွေလည်းမထားနဲ့ဘဝဆိုတာဘာမှမဟုတ်တာတကကိုရဲ့ဟုတ်ရဲ့လားမာမာနတွေအာဃာတတွေကကိုလှုပ်ရင်ကိုပဲပါမှာကိုရိုင်းဆိုင်ရင်ကိုပဲပါမှာကိုမကောင်းရင်ကိုပဲပါမှာလေသဘောပေါက်တယ်နော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များငါမာနာအဖြစ်တရားယွန်းခမနေရဘူးတဲ့ငါမလို့တတ်တာငါမလို့သိတာငါမလို့တော်တာလို့အဲ့ဒီလိုတရားလက်လို့ငှက်တောင်ကျွတ်အဲ့ဒီလိုမနေရဘူးတဲ့နော်အတိအမြင်အတိမရှိလက်လို့အိယာဝနိုင်ခွေငန်းရုပ်ခက်စွန့်နိုင်ပဲလေအဲ့ဒီလိုလဲပရိသတ်မနေရဘူးတဲ့အမြင်အတိကင်းတဲ့ဘဝမျိုးမဖြစ်စေနဲ့တဲ့နော်တရားလက်လို့ငှက်တောင်ကျွတ်ပြီးတော့လည်းပဲပရိသတ်တို့နေလို့သင်မမလားမသင်ဘူးတဲ့ဒါကြောင့်မလို့ပရိသတ်သူပြောတဲ့လောကကြီးကတော့ကိုယ်ပြောနေမှာပဲသူပြောတဲ့စကားငါ့ကိုစော်ကားစဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပျောက်ပျောက်ငါရင်ထဲမှာမီးတွေတောက်ကြာလာတော့စိတ်ပြေတွေးလိုက်တော့မေ့လိုက်တော့တက်တာခွင့်လွတ်တော့ချမ်းသာတဲ့ပရိသတ်သူပြောတဲ့စကားကိုတခါတလေကြမကျင်တဲ့စကားကိုမဟုတ်ဘဲနဲ့ခိုးတယ်ပြောလို့ပြောကိုမဟုတ်ဘဲနဲ့ဘာနေတယ်ပြောလို့ပြောညာနေတယ်ပြောလို့ပြောဒီလိုတွေပရိသတ်လောကကြီးကတော့ပြောမှာပဲလောကကြီးကတော့ပရိသတ်သူတို့ကပြောမှာပဲသူတို့ပြောတာတွေကိုကိုကအာယုံပြန်ခံပြီးတော့ရှင်းနေလို့ပြီးမှလည်းမဟုတ်ဘူးသဘောပေါက်လားလောကကြီးကဟုတ်တာလည်းပြောမှာမဟုတ်တာလည်းပြောမှာလောကကြီးကများသောအားဖြင့်မဟုတ်တာကိုဥတည်နေကြတာများတယ်လေလောကကြီးကမဟုတ်တဲ့အလုပ်မှလုပ်ချင်ကြတယ်မဟုတ်တဲ့အပြောမျိုးမှအားပေးချင်ကြတယ်မဟုတ်တဲ့အတွေးမျိုးမှဒါလည်းပြတဲ့တွေးချင်တဲ့သူကမပေါ်လားပေါ်လားဒါကြောင့်မလို့သူပြောတဲ့စကားငါ့ကိုစော်ကားတဲ့စကားတွေပြတဲ့တနေ့ကျတော့ကြားရမယ်သူပြောတဲ့စကားငါ့ကိုစော်ကား
တွေးမိတိုင်းဒေါသပွားဒေါသတွေပွားတတ်တယ်တဲ့စဉ်းစားတိုင်းဒေါသပွားတွေးမိတိုင်းတောကပွားပြောတဲ့သူကမိမိပြောက်ပြောက်ငါရင်ထဲမှာမိတွေတောင်းပြောတဲ့သူကတော့ပြီးပြီးပြောချိုက်တာခံရတဲ့သူကတော့ဒီမှာပလို့ပလက်ကိုလမ်းလို့ဟုတ်ရလားတချို့ကတော့ပြောလိုက်ပြီဆိုရင်ပေးတယ်ရှေ့မကြည့်နောက်မကြည့်နဲ့တစ်ဖက်သားဘဝကိုပြောလိုက်တဲ့စကားတစ်ခွန်းကြောင့်သူများတွေဘဝပြက်သွားတာတောင်ရှိတတ်တယ်ပေးတယ်ဝစ်လိုက်တတ်တယ်နော်ပေးတယ်ဇွတ်မမိုင်နဲ့ဝစ်လိုက်တတ်တယ်ပေးတယ်ဘာလဲတော့ဇွတ်မမိုင်နဲ့ဝစ်လိုက်တတ်တယ်ဗျာဟုတ်ရလားဒါကြောင့်မလို့မမိုင်နဲ့အပြောမမိုင်နဲ့အလုံးမမိုင်နဲ့မိုက်ရင်ဝစ်လိုက်တတ်တယ်တဲ့ဇွတ်မိုင်ရင်ဝစ်လိုက်တတ်တယ်နော်ပေးတယ်ဒါကြောင့်ဓမ္မယောဂီသူတို့စင်တို့သူကတော့ပြောပြီးသွားမှာပဲသူပြောတဲ့စကားကိုယ်ကိုစောကစဉ်းစားတိုင်းဒေါသဘွားတွေးမိတိုင်းဒေါကဘွားပြောတဲ့သူကမိမိပြောက်ပြောက်ငါရင်ထဲမှာမိတွေတောက်ကြာလာတော့စိတ်ပြေမေးလိုက်တော့တက်တာကြာလာတော့လည်းဘာမှမဟုတ်စိတ်ပြေသွားတာပဲမေးလိုက်တော့တက်တာပဲခွန့်လွတ်ရင်ပိုးချမ်းသာတယ်ပရိသတ်သူပေးတဲ့အဘူတို့မယူလဲရရဲ့သားနဲ့ဟောသူပေးတဲ့အဘူကိုမယူရတယ်ဖုံဖုံကဟောဒီပရိသတ်တွေကိုဖုံဖုံဟောဒီခွက်ကလေးပေးမယ်ဟောဒီခွက်ကလေးဖုံဖုံပိုင်တဲ့ပစ္စည်းတန်ခါပစ္စည်းမလို့ချင်ပါဘူးဖုံဖုံကိုပြန်ပေးရင်ဘယ်သူပြန်ရမလဲဘုန်းကြီးပဲပြန်ရမှာပေါ့သဘောပေါက်လားအဲ့ဒီလိုပဲ तू ကကိုယ်ကိုဆဲလိုက်တယ် तू ဆဲလိုက်တာကိုကဘယ်လိုမှသဘောမထားဘူးဆိုရင်အဲ့ဒီဆဲတဲ့အပြစ်ကဘယ်သူပြန်ထိမယ်ဆဲတဲ့သူပဲပြန်ထိတယ်တကားကိုရဲ့သဘောပေါက်လားဒါကြောင့်မလို့ဆဲတဲ့သူပဲပြန်ပြီးတော့ထိတယ်ဒါကြောင့် तू ပေးတဲ့အပူကိုမယူလဲရရဲ့သားနဲ့နောင်များဒိုမယူဖို့ကိုဆုံးမထားဒုဗုဒ္ဓရဲ့ဩဝါဒတရားတဲ့ဗုဒ္ဓကသူပေးတဲ့အပူကိုမယူနဲ့တဲ့သူပေးတဲ့အပူမယူနဲ့เนาะပရိသေအဲ့ဒါကိုဘုန်းကြီးတို့သာရကလေးထောက်မယ်ဧဝံမေတုတံဧကံသမယံဘဂဝါသဝတိယံဝိဟာရတိဇေတဝိနေအာနာထပိဏိကတအာရမေအခါရဘာမှာဒုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသဝတိပြေမွန်ဇေတဝန်ရွှေเจ้าမှာကိန်းအောင်ပြီးတော့တရင်သုံးပြီးတော့နေစဉ်ကာလသမယတုံးငါတဲ့ပရိသေမြတ်စွာဘုရားဇေတဝန်ကျောင်းမှာတရင်သုံးပြီးတော့နေတော့ငါဖရာရဲ့လက်ရတော်ရန်ဆိုဘယ်သူပြောမလဲရှင်သာရိပုတ္တရာဟုတ်ပြီနော်ဒါလေးတွေကဘုဒ္ဓတမေးတာအဲ့တော့လက်ရတော်ရန်ရှင်သာရိပုတ္တရာကြီးပြိတဲ့ပညာအရာအမြင်သာတဲ့ဣတတဲ့ကိုလာသိန်းနော်အဲ့တော့ပညာလည်းကြီးတယ်ပညာကြီးတယ်လို့နာမည်လည်းကြီးတာပေါ့အခုခေတ်ဆိုရင်ပါကျုပ်ဆရာတော်ကြီးတို့လို့နောက်တိတကူဆရာတော်ကြီးတို့လို့အဲ့ဒီလိုနာမည်ကြီးတဲ့ဆရာတော်ကြီးပေါ့မထေမြတ်ကြီးပေါ့ရှင်သာရိပုတ္တရာနော်မှန်ပါပါဗျာအဲ့တော့ကျတော့တနေ့ဝါရီကျွတ်တဲ့အခါကျတော့ဒီရှင်သာရိပုတ္တရာမထေမြတ်ကြီးကတပည့်တွေနဲ့ဒေသစာကြီးသွားမယ်ပေါ့တရားဓမ္မတွေဟောမယ်ပေါ့ဟုတ်ရလားဗုဒ္ဓမြတ်စွာဘုရားကလည်းပဲစရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြယဟန်နေတနေရာနဲ့နေတာမကြိုက်ဘူးနေလက်မှာဘုရားကကြိုက်တာပိဋကရေဘာလက်မှာကြိုက်တယ်စရထဘိက္ခဝေစာရိကံယဟန်တို့ခရီးထွက်ကြဘာလုံးမတော့ဆိုတော့ဘုဇနာဟိတာယဒုက္ခယဝိနည်းတတ္တဝါတွေချမ်းသာဖို့ဝိနည်းတတ္တဝါတွေအကျိုးဖြစ်ဖို့အတွက်ဓမ္မတရားတွေကိုဒေသေထဟောကြားတဲ့ဘုရားကအဲ့လိုနယ်လက်ပြီးတရားဟောခိုင်းတာဘုရားတဲ့ဘုရားကယဟန်တော်တွေကိုဘာလို့ခိုင်းနေတဏှာတဲ့မနေနဲ့ဆိုတော့ရှင်သာရိပုတ္တရာကြီးကဘုရားအလိုတော်ကြပိတ်တယ်ဝါကျွတ်တော်ထွက်မယ်တန်ဃာတွေနဲ့ကျန်တဲ့ကိုတော်တွေလည်းပဲကိုတော်တို့ကိုရွာကိုပြန်ကျင်တဲ့ကိုတော်ပြန်အဲ့ဒီအချိန်မှာမထင်ရှားတဲ့ကိုတော်တစ်ပါးကဟာရှင်သာရိပုတ္တရာကြီးနာမည်ကြီးကိုတော်ကြီးကငါ့ကိုလည်းလာပြီးတော့ဟောဒီပိဋကတ်ထဲမှာမောင်ပစင်းမင်းကဘယ်ရွာတော့ဘယ်ချိန်ပြန်มาတော့အေးပြန်လို့ရှိရင်မင်းသိပ်ပြီးတော့မကြာနဲ့မြန်လာခဲ့လို့ငါလည်းနှုတ်ဆက်မှာပဲလို့ပိဋကတ်ကြီးဂုံမက်တဲ့ကိုတော်ကထင်သူ့မျောလင့်နေတာကျန်တဲ့ကိုတော်တွေကကိုတော်လေးဘယ်ရတော့ကိုတော်မြန်လာခဲ့နော်ကိုတော်ကိုတော်ဘယ်နှဝါတော့ဟုတ်ပြီကိုတော်သွားမဲ့ရွာဘယ်ရွာမှန်ပါဗျာရှင်သာရိပုတ္တရာကြီးအဲ့ဒီဂုံမဲ့တဲ့ကိုတော်လေးနှုတ်ဆက်မလားလို့စောင့်နေတဲ့ကိုတော်လေးကြာမှရှင်သာရိပုတ္တရာကြီးကလည်းနှုတ်မဆက်မယူဖြစ်သွားအဲ့ဒါကိုဒီကိုတော်လေးကပိတ်တိုင်းမကျင်တတ်ဘူးပိတ်တယ်တခါတလေကြတော့ပိတ်တယ်အများနဲ့တက်ရောက်ဆိုတော့တခါလေကြတော့နှုတ်မဆက်ဖြစ်တာကြီးလည်းရှိတယ်ဘုံဘုံတို့ဓမ္မဂရိကအဲ့ပဲအဲ့လိုပဲမလီဘုံဘုံတို့ဓမ္မဂရိမလီမာနာကြီးလိုက်တာမဟုတ်ပါဘူးနော်ပိတ်တယ်ဒီလိုပဲကိုဟိုတခါတခါမှနဲ့စကားပြောစရာရှိလို့ဘုံဘုံတို့ဇက်ကနေတခါတလေတုတ်ပြန်သွားတယ်ငါမျက်နှာတောင်နှုတ်မဆက်ဘူးအဲ့လိုမဟုတ်ပါဘူးကို့မှာယောဂီပေါင်းမြောက်များစွာနဲ့ဆက်ဆံရတာနောက်နယ်ပေါင်းမြောက်များစွာမြို့ပေါင်းမြောက်များစွာဘုံဘုံတို့ဆိုအထက်ဆိုလို့ရှိရင်ဘုံဘုံတို့ရှမ်းပြည်မြောက်ပိုင်းအဲ့ဒါဘုံဘုံတို့ရက်ဆောက်တို့ဘယ်လိုဒီကိုဘုံဘုံတရားဟောရတာဟုတ်ရလားအောက်ဆိုရင်ရေကြီးအတုတ်ဖြာဘုံတို့ရေကြီးတို့အတုတ်တို့ဘုံဘုံသွားရတာဟုတ်ရလား
အဲ့တော့ကြတော့အောက်ပိုင်းအထက်ပိုင်းနေလဲနေရဆိုလူတကာနဲ့ဓမ္မယောဂီများဆက်ဆံနေတာကိုကသူနဲ့စကားပြောချိန်များဟိုကဖုံးဝင်လာဟိုတော့ကဖုံးနဲ့ချိန်ထားတာဒီလိုမျိုးလေးတွေရှိပါတယ်ဖုံးတို့တောင်မှပဲဘာမှမဟုတ်သေးတဲ့ဓမ္မဂတိကလေးတွေတောင်မှပဲဒီလိုရှိတယ်ဆိုရင်ရှင်သာရိပုတ္တရာကြီးဘယ်လိုလုပ်ပရိသတ်ရေလူတိုင်းကိုနှုတ်ဆက်နိုင်မှာတော့အဲ့ဒါကိုတော်ကသူ့နှုတ်မနှုတ်ဆက်ရခေါင်းလားဆိုပြီးတော့ဒေါသဖြစ်သွားဒေါသဖြစ်ပြီးတော့သွားတော့မယ်ကြွတော့မယ်ဆိုမှပိတ်တယ်ဖုံတို့အပေါ်မှာတင်းထားတဲ့နှစ်ထပ်သင်္ကန်းလေအဲ့ဒါဒီရန်ကုန်လည်းနှစ်ထပ်သင်္ကန်းခေါ်တာလားဘယ်လိုခေါ်တော့နှစ်ထပ်သင်္ကန်းဖုံတို့ဟိုအောက်ပိုင်းဘုတ်ကလေးတို့ဘာလို့ဘက်ကကြတော့တိတ်ခါလို့ခေါ်တာနှစ်ထပ်သင်္ကန်းအလေးကြီးအဲ့တော့ဖုံသင်္ကန်းချင်းဘုတ်ကလေးရှိတယ်ဘုတ်ကလေးမှာဖုံတရားတစ်ပွဲပင်လို့မလို့ဖုံသင်္ကန်းချင်းကပင်လို့ဖုံကကြွသွားတာဒကမတွေကလည်းနောက်ကလိုက်အလူတကာတွေကလိုက်အလူမတွေကလည်းလိုက်အလူမသမီးကလည်းလိုက်အဲ့ဒါဖုံနှစ်ထပ်သင်္ကန်းကြီးကလည်းမိုးဒီကြတဲ့မိုးကမိသွားရေတွေကဆိုသွားနှစ်ထပ်သင်္ကန်းကြီးတစ်ခါလဲအပေါ်တင်ထားတာသူတို့ကနှစ်ထပ်သင်္ကန်းကိုသူတို့အောက်ပိုင်းကတိတ်ခါလို့ခေါ်တာအဲ့တော့ကျတော့ဖုံကအဲ့အလူတကာမအသမီးကြီးကဦးစင်းတိတ်ခါချလိုက်ပါဟာဘယ်နဲ့ငါတိတ်ခါချခိုင်းရအောင်နောက်ပြန်ကြည့်ဟာဒီကမပေါ်တော်နဲ့စကားပြောတာဦးစင်းတိတ်ခါချခဲ့ဟာတိတ်ခါတော့ဆွတ်ချခိုင်းတယ်ကွာမာနခက်တီနဲ့ငါ့အောင်မေမာတုကမငါ့ကိုဒီလိုဖြက်စီးလို့ဘယ်ရမှာလဲကိုအထင်ကြီးနေတာကိုကတိတ်ခါဆိုနှစ်ထပ်သင်္ကန်းကြီးပြောတာကိုအထင်ကြီးနေတာနောက်ကြမှာအလူတကာအရှင်ဘုရားတဲ့အပေါ်ဝါတဲ့သင်္ကန်းကြီးလေးနေမှာကြောက်လို့အဲ့ဒီတိတ်ခါသင်္ကန်းကြီးသူ့ဩဒီဟာကိုတိတ်ခါခေါ်တာလားလို့ဟုတ်တယ်ဘုရားတဲ့အရှင်ဘုရားဘယ်ဟာထင်လို့ဘယ်ဟာမှမထင်ပါဘူးလို့ကဲဘယ်တဲ့တခါလေးကျစကားလေးတွေကတနေရာနဲ့တနေရာမတူဘူးနော်အဲ့တော့ကြတော့ဘယ်တဲ့အဲ့ဒီနှစ်ထပ်သင်္ကန်းကြီးနဲ့ရှင်သာရိပုတ္တရာဒီလိုကြွသွားတာနှစ်ထပ်သင်္ကန်းဆိုတာအပေါ်မှာတင်ထားလေတင်ထားတာအဲ့နာလေးကနေကိုတော်လေးကအခုလိုပေါ့ယောဂီတို့ဒီလိုဘေးလေးရှင်သာရိပုတ္တရာကြီးကြွလာမယ်ဘေးလေးကနေပြီးတော့အဲ့ဒါကနှုတ်ဆက်ဖို့ဆိုပြီးတော့နှုတ်ဆက်အလုံးနှုတ်ဆက်ပြီးတော့တခါတည်းဒီကနေဆင်းပြန်သွားတာဗျိုးဆိုပရိသတ်နောက်လက်နေတော့အဲ့ဒီတခါနှစ်ထပ်သင်္ကန်းနဲ့ကိုတော့နှစ်တယ်လေးနဲ့သွားပြီးဖြတ်ဆိုရိုက်လိုက်တာငကိုကမှ तू ကမကျေနပ်နေတာ तू ကိုမနှုတ်ဆက်လို့ဆိုမကျေနပ်နေတဲ့အချိန်မှာနှစ်ထပ်သင်္ကန်းကြီးနဲ့အဲ့ဒါ तू ကိုထိရမလားဆိုပြီးဖះကိုသွားလျှောက်တယ်အရှင်ဖះပြောတဲ့အရှင်ဖះရဲ့တပည့်လက်ရတော်ရန်ကြီးမဖះကိုသွားလျှောက်နေတာပြောတော့လက်ရတော်ရန်ကြီးပညာအရာမှာအမြင်သားပြီးတော့ပညာဓာတ်ကြီးကတပည့်တော်နှုတ်အုံကိုရိုက်သွားတဲ့သင်္ကန်းနဲ့ကဲဘရိတ်တဲ့သင်္ကန်းလေးနဲ့ဒီလိုလေးထိသွားတာကိုအဲ့ဒါနှုတ်အုံကွဲအောင်ရိုက်သွားတယ်တဲ့ကဲဘရိတ်တဲ့ဘာကွဲအောင်ရိုက်စကားတယ်နော်စလိုက်ရင်ဘာဖြစ်သွားတော့ကားသွားတာစကားများစလိုက်ရင်ကားသွားတာမြတ်စွာဘုရားပေးတယ်ရှင်သာရိပုတ္တရာဒီလိုလုံးမဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာမသိဘူးလားသိလားသိတာပေါ့ဒါပေမဲ့ဒီပုဂ္ဂိုလ်ဒီဘုန်းကြီးကိုအကြောင်းပြုပြီးတော့ငါရဲ့သားတော်တိဟနာဒတရားတွေချင်းသိဟုတ်တယ်လို့ဘလို့များဟိတ်ဟောက်မလဲအာလုံးသောယဟန်တန်ကတော့တွေကြံတဲ့ကိုတော်တွေတရားရအောင်အတိရအောင်သူကနေပြီးတော့ဟုတ်လားမြတ်စွာဘုရားအေးအားဆိုလို့ရှိရင်လည်းမင်းကိုနှုတ်အုံကွဲအောင်နှစ်ထပ်သင်္ကန်းနဲ့ရိုက်သွားတယ်ဆိုလို့ရှိရင်လည်းကဲအဲ့ဒီရှင်သာရိပုတ္တရာကြီးကိုအာနန္ဒာသွားပြီးတော့ခေါ်လိုက်ရှင်မောကလန်ကလည်းပြောတယ်ဒီထဲမှာရှိတဲ့တန်ဃာတွေအကုန်လုံးစုဓမ္မယုံထဲမှာစုဓမ္မယုံထဲမှာစုဆိုပြီးတော့အကုန်လုံးစုဒါရှင်သာရိပုတ္တရာကြီးဓမ္မယုံနဲ့ကြွလာတယ်အဲ့မှာမြတ်စွာဘုရားပလင်ဘဝနေပြီးတော့ချက်သားသာရိပုတ္တရာဟောဒီကိုတော်လေးကိုမင်းနှအုံကွဲအောင်သင်္ကန်းနဲ့ရိုက်ပစ်လိုက်တယ်ဆိုတာဟုတ်သလားမြတ်စွာဘုရားမေးတယ်အဲ့လိုမေးလိုက်တဲ့အခါမှာဘိသိက်ရှင်သာရိပုတ္တရာမထေရကြီးဟုတ်ပါတယ်ဘုရားဆိုရင်ဒီကိုတော်ဝိုင်းမဟုတ်ပါဘူးဘုရားဆိုဒီကိုတော်ဝိုင်းပြီးတော့ညိုးတော့မှာဟုတ်ပါတယ်လို့လည်းမပြောဘူးမဟုတ်ပါဘူးလို့လည်းမပြောဘူးဘိသိက်ရှင်သာရိပုတ္တရာအပြစ်လွတ်အောင်ပြောတယ်နော်အဲ့မှာဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုပရိသတ်ရေဘလို့ပြောသလုံးဆိုတော့တေယထာပိဘိက္ခဝေပထဝေသမိန်ပိသူစိန်ပိနေခိပန္တေအသူစိန်ပိနေခိပန္တေကုဒကရံပိနေခိပန္တေလောဟိတကရံပိနေခိပန္တေမုဒ္ဒကရံပိနေခိပန္တေဗန္ဒီဘဂဝါဘုံတော်၆စုံဘဂကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားတေယထာပိဘုရားတပည့်တော်ဥပမာအားဖြင့်ပြောပါမယ်ဘုရားပထဝီယံပိမြေကြီးသည်သူစိန်ပိစင်ကြယ်ဓာတွေကိုလည်းပဲနှိတ်ခိပန်းတွေပြစ်ချပါတယ်ဖရာဘုံဘုံတို့မြေကြီးပေါ်မှာကောင်းတဲ့ဟာတွေပြစ်မချဘူးလားချပါပါဗျာအသူစိန်ပိမစင်ကြယ်တဲ့အရာတွေကိုလည်းပဲပရိသတ်ရဲ့မြေကြီးပေါ်မှာလွတ်မပြစ်ဘူးလားပြစ်ကြသလားပြစ်ကြတယ်မြေကြီးပေါ်မှာကောင်းတာတွေလည်းလွတ်ပြစ်တယ်မကောင်းတာတွေလည်းလွတ်ပြစ်တယ်ဂုဒကတံပိကျင်ကြီးလေးတွေပဲပရိသတ်ရဲ့မြေကြီးပေါ်မစွန့်ကြဘူးလား
Mauda Gadambi Jingari will ever be the Mijibo Melamula. Oh, Jenny Jingari, Loida Gadan, Dwibo People de Popa Gadan, Dwibo People de Leve, Mijibo Pichara. I love Pichalo Zobiro Bajeda Mijiga Adani Yenawa. Hori Pichare Bogo Pichare Durea Aboma Bajeda Sasso de Lo Shiela. Oh, Sasso Jonshare Lo Mijia Meshibabu Hoyela. Nabo Pichaya Legends Obiro Bajeda Sasso Dware Jonsha Dware Lo Meshibu. Now, do go do Hori Mijia, Erilo Magona Pichalo Magona Lumpilo. Don't be low so be long now, nice and need a velo, Mijia Tindala. Mijia Matemuno, Bayede. Now Magona de Lumpelo, Magona de Sumbelo, Magona Duebo Bibo de Tagalo, now Dilo Lola Ya legend of Mijia. Bayeda is Selema Soba, Shelema Sheba, Jonlema Joma. Ewa Idu, the Lambert with the Mena, Mijin Dula Zwado, Hambi Payada Vidoro Dile, Wibulena, Gijem Yemia Zwado. Abama Nena Daishin Madwana Lazo, Awirena Yankin Unido, Abyabiza, Soyin Jonja, Biabara, Gindo, Seda, Sapien, Payadavido Nidabare. Payadavido, Nijilo Gine. Payada Valo Gine. Nijibo Magona, Pichalo, Miji and Lama Tonyala. Nijibo Bayada, Jenny Jingade, Sumjelo, Nijibo, now Nisa Laidagua, Jonzia, Gon Laidagua, Mijia, Loyala. Dajamlo Miji Bama Payeda Ponido Breda do Ticambo Malovula Lodala or Nabate no Nabanica Jaro they had happy bandy Abo the main be two same be naked bandy Adu same be naked bandy Goda Garambi naked bandy Moda Garambi naked bandy Boba Garambi naked bandy Lohida Garambi naked bandy Pono Gido Mudom Yaswapia Abo the main Bayeda ye. Now Nabanega Badero Nabadega Yeji Nabanega ye the Eddie Yido Bayeda ye Nitea Yedi Bepi Dunia Yedi Bepi the Cadale the Choyiri Ainarema Done. The Choyiri Jaro Beda ye chore the Choyiri Tanaka Lane Hoyala Duibirole the Choyiri Jaro Payado ye Gade the Choyiri Koran Taude. Now, Aina de Teamalas of your year, Bayeda, same Conchiala. Aina de Labido Tere Luboma Leve Bayeda, say so yella. Majimana Dare Shiela, Mashimu, or Taudoye, Dondoye, Lolo Sobido Leve, Bewemiela. Gilo Giame, Bede Balo Giame, Gilo Giame, no, Nabadega Balo, Nabaneka, Gilo. Nea Bolo Lebawin, Mamimu. Magona Nea Bob Yellow Lebe Bayede, say so that Amiatwa de Shiela. Tadamolo Solaiba Mieji Bama Yebama Tunga Dikamba Mieji Bama Yebama Tunga Dikamba Bayede Belo Belo Dikaneyame. Kitty Abede, Dodo Yanzani, the Kitino, Goa, Dikanina said the Yamia Muli, Omina Ludi of Chile, Pime Bayede, Hoyala, Go Bari, Biobo Magona, Biobogona, Biobo Bayede, Go da Pompe Barbara Mamone, Bioza, Lire as a Gazura, Lire Mapiota. The two are Lire as a go, no longer ma, they Tabido, Go Mia Nure, Pisito, Bien. Pio Lan Gini the Lobe, Tuanga Ubiodora, Tuanga Ubiodora, Digomanga Ubiodora, Digomanga Dido Lodora and Abede, Dago Taka, Bayede, Dambushi, Jessi Taku, Toji the Low, Macona Web Yamian Toji, that the agency, Machine Meroido. Lady as a god, Lady Betala. Bayede, Lady as a god, Betame. Lady Betame, Camiaruma, Daikanamo, Gucci, Shanari Bodora, Isora, Biena, Mienda Bodorai. The Gabo Paya Layado Yani. It a yard Matimia Gidoma, thing I lean at Dido, not on way on Jaido Hadelo. Sagazura, Gaja Dida Be. Hoyala, Sagazura Bede, Magaula Gadala, Gajamolo, Yejiro, Yedo, Lobajeda, Ducam, Dicambo, Malula, Lodala. Now, Nabadonga, days or the main beat, they had a big bandit, days or the main beat, Neke Bandi. Do say me naked bandit, and those say me naked bandit, Guda Garambi, naked bandit, Moda Garambi, naked bandit, Boba Garambi, naked bandit, Lohida Garambi, naked bandit, Kela Garambi, naked bandit.
ပရိသတ်မီနံပါတ်3ကပါတယ်တော့မီးဆိုတဲ့သဘောတရားတွေကပရိသတ်ကောင်းတဲ့နေရာကောင်းတဲ့အရာဝတ္ထုတွေလည်းမလောင်ကျွမ်းဘူးလားလောင်ကျွမ်းသလားလောင်ကျွမ်းတယ်နော်ဒီနေရာတွေကတော့ကျင်ကြီးတွေရှိတဲ့နေရာကျင်ငယ်တွေရှိတဲ့နေရာမလို့ကျင်ကြီးကျင်ငယ်ဆိုရင်တော့မီးမလောင်ဘူးလို့ရှိရလားမရှိပါဘူးမကောင်းတာတွေကိုလည်းပဲပရိသတ်ရေဟောဒီမီးကဘာဖြစ်ပေးတယ်လောင်ကျွမ်းပေးသေးတယ်ကောင်းတဲ့အရာတွေလည်းလောင်ကျွမ်းပေးတယ်ကောင်းတဲ့အရာလောင်ကျွမ်းလို့ဆိုပြီးတော့မီးကဘဝင်မမြင့်မှာမကောင်းတဲ့အရာတွေကိုလောင်ကျွမ်းဖို့ငါမီးတဲ့ကိုထက်ရမလားဆိုပြီးတော့ထဲ့တဲ့သူလည်းမကျေနပ်တာတွေစိတ်ဆိုးတာတွေအမျက်ထွက်တာတွေခွန်းတုံပြန်တာတွေကလက်စားခြေတာတွေမီးမှာရှိရလားမရှိပါဘူးမကောင်းတာတွေဆိုလဲလောင်ပြစ်မှာပဲကောင်းတာတွေဆိုလဲလောင်ပြစ်မှာပဲမီးလို့ပရိသတ်ရေဘာစကားတွေပဲပြောကောင်းတာပြောလို့လဲဘဝင်နေမြင့်မသွားနဲ့မကောင်းတဲ့မီးစကားတွေကိုလာပြီးတော့ရှို့လို့လဲကိုဘယ်နဲ့မှမရှိဘူးလေတဲ့ရစကားလေတဲ့ပဲလွန့်ပြလိုက်မေတော်ကြီးတို့ဟုတ်ရလားမေတော်ကြီးတို့ကရန်ကုန်မှာနေရတာမြို့ကြီးပြကြီးနေရတာပိုးပြီးတော့သတင်းဆောင်ကြရမယ်ဒါကြောင့်မလို့လေတဲ့ရစကားလေတဲ့မှာပဲထားဘသူတွေပါပြောသူတို့ပြောတာသူတို့အလုပ်ကိုကနေပြီးတော့ကိုနားတွေကထုတ်ပြတာကိုအလုပ်ဒီဘက်နားတွေကဝင်ဟိုဘက်နားတွေကထုတ်ပလိုက်ဟုတ်ရလားကဲနံပါတ်3ကပရိသတ်ရေဘာလို့ကျင့်ရမလဲနံပါတ်3ကဝါယောသမိန်ပိနိခိဗန္တိဗန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားဝါယောသမိန်ပိလေးလို့လည်းပဲပရိသတ်ရေအဲ့ဒီလေးတွေဆိုတဲ့သဘောတရားကသူစိန်ပိနိခိဗန္တိအတုစိန်ပိနိခိဗန္တိကောင်းတဲ့နေရာလည်းပဲပရိသတ်ရေလေးတွေမတိုက်ဘူးလားတိုက်လားမကောင်းတဲ့ကျင်ငယ်ရှိတဲ့နေရာဆိုပြီးတော့ယွန်းနေငါမတိုက်ဘူးလို့နောက်ဆုတ်သွားလားလေးဒီပရိသတ်ရေကောင်းမကောင်းကိုခွဲခြားပြီးတော့ဆက်ဆံရက်လားဒိုမမကပရိသတ်ပေါင်းသူတော်ကောင်းတို့လည်းပဲကောင်းတာပဲပြောမကောင်းတာပဲပြောတိခံတဲ့ကောင်းတာပြောမကောင်းတာပြောဘာလုပ်ရမလဲတိခံရမယ်နော်ပရိသတ်မြေကြီးပမာရေပမာတိခံရမယ်မီးတို့လေတို့လို့လည်းပဲပရိသတ်ရေဘာလုပ်ရမလဲနောက်နံပါတ်5ကပရိသတ်ရေရဇောဟရဏံသေရံဘိဗနေရဇောဟရဏံလက်တော့ဘဝတဲ့လက်နီးစုပ်ပရိသတ်ဘာဦးကျော်လက်နီးစုပ်တဲ့နံပါတ်5နော်သေယတာပိဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားသေယတာပိဘုရားတပည့်တော်ဥပမာအားဖြင့်လျှောက်ပါရစေအောင်ဘုရားရဇောဟရဏလက်တော့ဘဝဆိုတဲ့သဘောတရားသည်သူစိန်ပြီးနှိတ်ခိဗန္နေကောင်းတဲ့ပုဂ္ဂိုလ်တွေလာပြီးတော့တုတ်လို့လည်းပဲတုတ်ပါလက်တော့ဘဝလေချမ်းသာတဲ့တထေးတွေတုတ်လည်းပဲတုတ်ချမ်းသာတဲ့တထေးတွေတုတ်လည်းပဲပရိသတ်လက်တော့ဘဝကအတုတ်မခံဘူးလို့ရှိရလားမရှိပါဘူးအတုစိန်ပြီးမစင်မကြဆင်းရဲမွဲတဲပြီးတော့နေတဲ့ပုဂ္ဂိုလ်တွေပရိသတ်လက်တော့ဘဝကိုလာတုတ်မယ်ဆိုလို့ဟောဒီလက်တော့ဘဝကပရိသတ်စိတ်ဆိုးရလားဆိုးပါဘူးလက်တော့ဘဝလေးလို့ပရိသတ်ကိုယ့်ဘဝကိုမန်းဆွဲချိုးတာဂျိုရှိတဲ့တတ္တဝါဂျိုကြောင့်သေးရတယ်အဆွဲရှိတဲ့မွေတွေပရိသတ်ဘသူကြောင့်သေးရတယ်အဆွဲကြောင့်ပဲအသက်ခံရတာနော်ပရိသတ်ဂျိုတမြမြသွေးနေတဲ့တတ္တဝါတွေဂျိုကြောင့်ပဲသေးနေရလူတွေကဘာမှမဟုတ်တာလေးနဲ့ကိုဘဝင်နေမြင့်နေကြတာပရိသတ်ကြောင်လေးရလဲဘာမှမဟုတ်တဲ့ကြွက်ကလေးတွေလိုက်ပြီးအဲ့ဒီကြွက်ကလေးစားရတာကိုပဲလေကိုအဟုတ်လို့ထင်းနေကြကြောင်ကလည်းလေကြောင်ကလေးတွေကလည်းပဲပရိသတ်ရဲ့ကြွက်ကလေးတကောင်ကိုစားနေရတဲ့ဘဝကိုသူ့ပဲအဟုတ်လို့မထင်ဘူးလားခွေးတွေကလည်းပရိသတ်ရဲ့မကောင်းတဲ့အညစ်အကြေးတွေမစားဘူးလားအဲ့ဒီမကောင်းတဲ့အညစ်အကြေးတွေစားပြီးတော့ပဲဟိုခွေးလာသွားဖြဲပြဒီခွေးလာသွားဖြဲပြသူ့မာနကြီးတဖြည်းဖြည်းနဲ့လုံနေကြတာမစင်စားနေရတဲ့ခွေးကသူ့ပင်နဲ့ငါဘဝတော်လာပြီးလုံနေကြတာပါပရိသတ်အညစ်အကြေးစားတဲ့ခွေးကလည်းအညစ်အကြေးစားတဲ့ဘဝမှာငါတော်လာပြီးလုံနေတယ်ကြောင်တွေကလည်းကြွက်ကလေးခုတ်စားတဲ့ဘဝကိုတော်လာပြီးလုံနေကြတာနွားတွေကလည်းမြက်စားနေရတာကိုတော်လာပြီးလုံပြီးတော့ဂျိုသွေးနေကြတာပရိသတ်ဟုတ်ရဲ့လားနွားတွေကလည်းပဲပရိသတ်မျက်စုံမျက်ချောက်ကလေးစားနေရတဲ့ဘဝကိုသူဟုတ်လာပြီဆိုပြီးတော့တခြားနွားကိုခွေကျင်တဲ့စိတ်တွေနဲ့ဂျိုသွေးပြီးတော့မနေကြဘူးလားနေကြတာလားလင်းဓာတ်တွေပရိသတ်လက်ဓာတ်တွေဟုတ်ရဲ့လားအဲ့ဒီလင်းဓာတ်တွေကပရိသတ်တခြားစားတာလားအပုပ်စားတာလားအပုပ်စားနေရတဲ့ဘဝကိုပင်ပရိသတ်လက်ဓာတ်တွေကလည်းကိုဟုတ်လာပြီဆိုဘဝင်နေမြင့်နေကြတယ်ဒါဆိုရင်ဘုံတို့ပရိသတ်တို့ရဲ့ဗဇက်ကလည်းကြက်မသားဝက်မသားစိတ်မသားနွားမသားတို့ရဲ့ပြစ်ချရာတင်းငိုင်းကုန်းကြီးနဲ့တူတဲ့ဘဝကြီးကိုပင်လေငါမလို့လုံနိုင်တာဆိုတဲ့မာနတွေတကားလာသိမ့်ဘာလို့ထားတော့မှာတော့မတိကြလို့လူတွေကပရိသတ်မတိပြောမတိလို့လုံနေကြတာတကယ်တော့ကြတော့ဘာမှမဟုတ်တာလက်တော့ဘဝကြီးလက်တော့ဘဝကောင်းတဲ့သူတွေလားတော့လဲလက်ခံတယ်မကောင်းတဲ့သူတွေလားတော့လဲလက်ခံတယ်ကောင်းတဲ့သူတွေလားတော့လို့လဲဘဝင်မြင့်မသွားဘူးမကောင်းတဲ့သူတွေငါ့ကိုလားတော့ရမလားဆိုပြီးလက်တော့ဘဝဆဲတာမကျေနပ်တာဆက်ဆုပ်တာယွန်းရှာတာရှိရလားမရှိပါဘူးဗျာ
Ewan be do Babe Rezoharana the Mena Payadabido Saidi let the Bowalo Senor Tabare Payade Shendari Bodaya Sega Bayada Belo Senor Tare Pare do the Peda Awirena Yen Leve Mashalo Babu Paya Abia Bieza the Peda Payadabido John Soyin Jonja Javara Pion let Payadabido Be Doma the Peda Payadabido John say Singer Don Go Singer Don Lochenze Mashiba Upaya Do the pedal say singer go singer on load de soda. Kanda a John Gong Matide do that and load about the guy. The garden, eh? Kana John Gong Matide Bogodan and do the pedal now shed there. Do the pedal say singer on load there. Do the pedal a bit in a whip and a gay, a shunchar, a Monday as she didn't be like the gay as she who was the young gay. Mousia she let not be young, meow get that. Oh, yeah, but do a John Madilo. Kanda a John Gong Madilo. Kanda a John Gong the and Bay, a chain line, Jen like Tong like Yon like Yana, Gay like Kelly, down like Den like Pama Mamoda. Hoyala Yana Yana Gaida Kera and Bay, the Golong Shaji, Nadu the Baja Mazura Shiela Mashibu, Bay, the Golong Shaji, Hoyala, get holding a poem Ulaba. Ulaba sura Bay, Zebea Ulabala. Napulia Ulabala. Jimbaga Ulabala. Lega Ulabala. Ulaba sura bede a biora shida the boja of Mashiba boo. Dajamalo the Goloma, Nao Shado Bema Chichi, Namashibe, Nashilwe, Alwe Adakea Legue, Omomero, Bematwila, Bega Nale, Bema, Nadu the Baja Mima Bogo, the Wazura Mashiba Bude, Bede. The Bobo de no? Aido, Badu Jong, Naro, Yaujaro, Mimaro, Bogoro, Tadawaro, Tinidano sura bede. Let Ninyaga les abjeta. Pomomania be Widanaga cheddar, Dinyaga le. Hoyana, Doka o Duka lotene. Anisa o, Nisa Nere lotene, Doka o, Duka lotene. Anata o, Ata lotene, Atuba o, Tubalo, Bayede, Badua lezara. Dinyaga lezara. Hoyala. Hori Mialone Nari Nakone o Bayeda Lezabido Madua Dwadala. Lezabido Dware, no Bayede. Tajamalo Abidama Dabawa Yega Sanjebi Lekana, Lumadama Sanjere. Abidama Dabawa Yega Sanjebi Lekana, Yin Lilo Kaimi Vane, Yena o Makaimi Piamido Natono. Abidama Dabawa Yega Sanjebi Lekana, Yin Lilo Kaimi Vane, Yena o Makaimi. Nadu the Vaja Mima o Kaimiro, Yanudu, Luda Daigo, Lezaga, Panda de Sande, Miesi, or Leza de Dinaga. A bit of Mandawalia Dilo, Nilino Kaimiva and Yenao Magami, the Gagula de Popone Dima, Jenny. Pomo another guy, Yangoma, John, the Mumu John, the Yahweh Joanna, the Gagula de Lamas on Ha Pomo also video, Pomo Ulaba also video, Joko Bay Day, Ulaba also video, Pony Lego last weather, Shimpia video, Songa Chenevia, Chinese on the video, Saturday Laula Tony, Shimpia Drilon Cabiazo, Ulaba, so we do as well like that. Pure Ulaba, two kaino. Oh, Ulaba la Lela. Yolaida, Ulaba and Twigate, and Ulaba go down, Teacher, and the teacher no secretary. Pure Ulaba, the kind of Le Hoyala, a bit of Mandabawayaga, Sanjebi, Lekana, Mien Lilo, Kaimi Vade, Miena o Magaimi, Kailida Ulaba, Kaino Le, Pure Ulaba, Kaimiraga, Le Hoyala. Every let down my baby, Mania Biodolo baby, less or Lema or Lecorala. Lenyo Lecorala, Lecaleo, Lecorala, let the jewel Lecorala, let down Lecorala, let down Mashiba, Ulaba Lego Kainaya, Ulaba Lemam Hoda, Hoyala, Dajamlo. Nien Lilo Gaimi Vane, Niena o Magaimi, Nadu Dava Yaujamema o Gaimi de Lo, Nianudu, Luda Daigo, Lezaga, Panta de Sante, Miesi, a thing and led you like that. Hoyala, about Johan Hoyala, Padu John, Bayeda, Ponido, Madua Ronzo, Dina John, Madua de the Bobino, Dajamlo, Pamam Hoda, Boa, Jemada, Wamada, Noamada. Yango, Noa de Yango, what the Yango Boa, a poke on it, Boama, Pioni de Ludariba. The Bobo, no? Get a solution, so like Bam Ye Bama, Ye Bama,
သူငါတိခံမှာမီလေပမာလက်တော့ဘဝသူငါတိခံမှာမြေကြီးပမာရေပမာသူငါတိခံမှာမီလေပမာလက်တော့ဘဝသူငါတိခံမှာတရတဲ့ဘယ်နှမျိုးရှိသွားပြီတော့နောက်နံပါတ်6တေယထာပိဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယထာပိဖရာတပည့်တော်ဥပမာအပြင်ပြောပါအောင်မဖရာစန္ဒာလကုမာရကောဝါတရောင်းစာမျိုးသားသည်၎င်းစန္ဒာလကုမာရကေဝါတရောင်းစာမျိုးသမီးသည်၎င်းကာလောပိဟတ်တေခွက်ကိုဆွဲကင်လျက်ပရိသေတရောင်းစာတွေဘာကိုကင်ကာလောပိဟတ်တေခွက်ကိုကင်လျက်နန္ဒကဝါတကေစုပ်ပြတ်နေတဲ့အဝတ်တွေကိုဝတ်ပြီးတော့ဂါမေရွာသို့ပဝိတန်တော်ဝင်ခဲ့သည်ရှိသောနီစာကုလေနာစိတ်ကိုနှိမ်ချ၍ပဝိတန်တိဝင်ပါပေကုန်၏တရောင်းသားတွေဝင်မောဝင်တာရှိငါအကွဆိုပြီးတော့မာနာကြီးနဲ့ဝင်တာရှိလားကိုတောင်းမဲ့ရက်ွက်တဲ့ကိုတောင်းမဲ့နေရာကိုတောင်းမဲ့ရွာကိုတောင်းမဲ့နေရာရောက်တိုင်းပရိသေနီစစိတ်တွေရေဝစိတ်ကိုနှိမ်ချပြီးတော့မာနနှိမ်ချပြီးတော့တရောင်းသားတွေကဝင်တယ်တဲ့မာနတွေနှိမ်ချပြီးတော့ပရိသေဘသူတွေဝင်တယ်မာနတွေနှိမ်ချပြီးတော့တရောင်းသားတွေဝင်တယ်အေဝမေဝအေတူပါပဲဖယားဗန်းနေဘုံတော်ကြည်တော်မူသောမြတ်စွာဘုရားမေဖယားတပည့်တော်ဤစိတ်တန်စိတ်ကိုလည်းပဲစန္ဒာလကုမာရကသမေနတရောင်းသားလိုစိတ်မျိုးထားပါတယ်ဖယားတပည့်တော်ရဲ့စိတ်အမြဲတမ်းနှိမ်ချထားပါတယ်အဝေရေနာတစ်ဖက်သားကိုလည်းပဲရံမှုခြင်းနဲ့စိတ်မရှိပါဘူးဖယားအပြာပြဇာတစ်ဖက်သားဖယားတပည့်တော်ကြောင့်စိုးရိမ်ကြောင်းကြပြာပါရဖြစ်ခြင်းနဲ့စိတ်ဖယားတပည့်တော်မှာမရှိပါဘူးဖယားမြတ်စွာဘုရားကိုရှောက်နေတာအဲ့ဒီလိုစကားတခွန်းလျှောက်တိုင်းပရိသေမြေကြီးကငလင်းနေလှုပ်တယ်တပည့်တော်မြေကြီးလိုသိခံပါတယ်ဗျာဘသူတွေဘာပြောကောင်းတာတွေလှုပ်လို့မကောင်းတာတွေလှုပ်လို့တပည့်တော်ခန္ဓာကိုယ်ကြီးကိုမြေကြီးလိုသဘောထားတယ်ဗျာအဲ့ဒါတစ်ချိန်လုံးကပိတ်တယ်အဲ့ဒီလိုရှင်သာရိပုတ္တရာကြီးကဒီလိုပြောတယ်သူခန္ဓာကိုယ်ကြီးမြေကြီးလိုရေတို့လိုမကောင်းတာလှုပ်လို့ကောင်းတာလှုပ်လို့လက်ခံတယ်ဆိုပြီးတော့ပိတ်တယ်မယုံလို့ဆိုပုံသားကြီးတစ်ခုကနောက်ရှင်သာရိပုတ္တရာကြီးစွန့်ခံကြွသွားတဲ့တော့နောက်ကနေပြီးတော့ဒိန်းဆိုနောက်ကျောကိုထူပြတာနောက်ကျောတူပြရှင်သာရိပုတ္တရာနောက်ကိုလှဲငါ့ကိုဘသူထူတာတုံးလို့ကိုလှဲမကြည့်ဘူးကိုလန်းကိုတရားနဲ့ကိုဆက်သွားတယ်နောက်တစ်ခါဆွဲပြီးတော့ဘာမှသာညာမှသာနဲ့ဆဲပြီးတော့ပိတ်တယ်ထွက်ပြေးတာငါ့ကိုဆဲသွားတာဘသူတုံးလို့ပိတ်တယ်လှဲတောင်မကြည့်ဘူးတဲ့လှဲတောင်မကြည့်ဘူးတဲ့ဟင်ပိတ်တယ်တိခံစိတ်မကောင်းဘူးလားကောင်းလားကောင်းပါရဲ့ဗျာတခါကိုကြီးမေးကြည့်အောင်မကျင်တဲ့သူကခမရနောက်ကျောကိုဒိန်းဆိုထိထုရင်လှဲမကြည့်ပဲနေမှာလားတရားဆွဲမှာလားမလေးရှင်သာရိပုတ္တရာရဲ့စိတ်တွေပိတ်တယ်သိကောင်းတယ်နော်ဒါကြောင့်မလို့ပိတ်တဲ့ရင်စကားတခွန်ပြောတိုင်းငရင်နေမလုပ်ဘူးလားလုပ်သလားလုပ်ပါဗျာအခုကြတော့နောက်နံပါတ်6မှာကြတော့ပိတ်တဲ့ရှင်သာရိပုတ္တရာကြီးသူ့ကိုယ်သူပိတ်တဲ့ရင်တရောင်းစားလို့စိတ်မျိုးထားပါတယ်ဖယားတပည့်တော်ရဲ့စိတ်အမြဲတမ်းနှိမ့်ချထားပါတယ်ဖယားတပည့်တော်ကြောင့်တစ်ဖက်သားမှာယဉ်နေမဖြစ်စေခြင်းပါဘူးဖယားတပည့်တော်ကြောင့်တစ်ဖက်သားကိုစိတ်ဆင်းရဲစေခြင်းနဲ့စိတ်မရှိပါဘူးဖယားသူတောင်းစားလို့မာနတွေချထားပါတယ်ဖယားလို့ပိတ်တဲ့မြောက်များစွာချမ်းသာတဲ့တထေသားရုပ်စင်းအင်္ဂါလှပတင့်တယ်သာသနာပေါင်းရောက်တော့လေပညာမှာအကြီးဆုံးမထေမြတ်ကြီးကတပည့်တော်ကိုတော်ရဲ့အရှင်ဘုရားကိုဘယ်လိုမှယံမမှုပါဘူးကိုယ်စိတ်ကိုတရောင်းစားလို့ထားပါတယ်လို့ပြောတော့ပိတ်တဲ့မြေကြီးကဘယ်နေနိုင်တော့မလို့အဲ့ဒီအချိန်မှာပိတ်တဲ့ဂျန်တဲ့ကိုတော်တွေပုထုဇဉ်ရန်တော်တွေပိတ်တဲ့ရှင်သာရိပုတ္တရာကြီးဒီလောက်တောင်မှပဲတရောင်းစားနဲ့နှိုင်းပြီးတော့ကိုနှိမ့်ချပြီးတော့ပြောရည်လေခြင်းဆိုမျက်ရည်တွေပေါက်ကြတယ်ရန်ဓာတွေကကြတော့တန်ဝေကရတယ်တာဒုရန်ဓာတွေကကြကိလေသာကုန်တာလေမျက်ရည်မကြတော့ဘူးဟုတ်ရဲ့လားပုထုဇဉ်တွေကကြတော့မျက်ရည်တွေပြုတ်ကြတယ်ရှင်သာရိပုတ္တရာမထေရမြတ်ကြီးဒီလောက်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးကသူ့ကိုယ်သူတရောင်းစားနဲ့နှိုင်းပြီးတော့ပြောတယ်ဆိုပြီးတော့ပရိသေတချို့ငိုတောင်ငိုကြတယ်ဘယ်နှမျိုးရှိသွားပြီနောက်ဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားသေရတာပြီဖရာတပည့်တော်ပြောပါရစေအောင်ဖရာကိုခွန်ပြောမှာပရိသေဘယ်နှခွန်ပြောမှာဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားသေရတာပြီဖရာတပည့်တော်လျှောက်ထားပါရစေအောင်ဖရာစိန်နာဝိတာလောဂျိုကျိုးနေတဲ့နွားတကောင်သူရတော်ရင်ချင်းအောင်စိုးဆုံးမှထားပါတယ်ဆိုတဲ့ဂျိုကျိုးနေတဲ့နွားသည်ပရာတော်ဂောတော်တခြားသောနွားကိုပရိသတ်ရဲ့နှိပ်စက်ခြင်းနဲ့စိတ်မာနထားခြင်းနဲ့စိတ်ဂျိုသွေးခြင်းနဲ့စိတ်ခွေခြင်းနဲ့စိတ်ပရိသတ်ရဲ့ရှိပါမလားရှိပါဗျာသူကိုယ်တိုင်ကဘာဂျိုးနေလို့
ဂျိုဂျိုနေတဲ့နွားကတခြားသောနွားတွေကိုရမ်းမမှုသလိုပဲဖယားတပည့်တော်ကလည်းဂျိုဂျိုတဲ့နွားလို့သဘောထားပါတယ်ဖယားတဲ့တကားကိုရဲ့ဟင်ဘုံဘုံတို့ဒီလိုသူတော်ကောင်းတွေရဲ့စိတ်ဓာတ်ကလေးတွေအတူယူရမှာနော်သူတော်ကောင်းတွေရဲ့စိတ်ဓာတ်ရှင်သာရိပုတ္တရာကြီးကြီးစံဂျိုဂျိုတဲ့နွားလို့ကျင့်တဲ့သူ့ကိုဘသူကခွေသူကပြန်မခွေဘူးကိုကိုမျက်စောင်းထိုးလည်းပဲ तू ကပြန်ပြီးတော့မျက်စောင်းထိုးခြင်းနဲ့စိတ်မရှိဘူးကိုကလည်းသွားပြီးတော့ခွေဖို့ထုံးစံမရှိသလိုကိုလားခွေလဲခေါင်းရမ်းပြီးတော့ရှောင်သွားတဲ့ပရိသတ်ခုနတော့မှပုံနာကြီးကနောက်ကျောထူတာငါဘသူထူတာတုံးလို့လှဲ့တောင်မကြည့်ဘူးလှဲ့မကြည့်တော့ကျန်တဲ့ပုဂ္ဂိုလ်တွေဟဲဒိုးမထင်မြတ်ကြီးထူတယ်ဒိုးမထင်မြတ်ကြီးထူတယ်ဆိုကျန်တဲ့ဗုဒ္ဓဘာသာတွေကလိုက်ပြီးတော့အဲ့ဒီပုံနာကြီးရိုက်မယ်နဲ့မယ်လုပ်တဲ့အခါကျတော့အဲ့ဒီတက္ကရာမတွေကိုတောင်းတယ်နင်တို့ထူတာလားငါ့ကိုထူတာလားအရှင်ဘုရားကိုထူတာတပည့်တော်တို့မခံနိုင်လို့ပေါ့ဖေရအရှင်ဘုရားကိုထူတာတပည့်တော်တို့မခံနိုင်လို့ပေါ့ငါတောင်ခံနိုင်သေးတယ်အသင်တို့ကဘာလို့မခံနိုင်တာလဲတဲ့ဒါကဘာကျော်ဟန်မှန်ပါဗျာငါတောင်ခံနိုင်သေးတာသင်တို့ကဘာလို့မခံနိုင်ရတာလဲတဲ့လေပရိသတ်ရဲ့သူတော်ကောင်းတွေရဲ့စိတ်နဲ့စိတ်ဓာတ်တွေပရိသတ်ရဲ့ချီးမွမ်းစရာဂုဏ်ယူစရာမကောင်းဘူးလားကောင်းသလားကောင်းပါရဲ့တချို့အဲ့လိုမဟုတ်ဘူးတိုက်ပေးတာနော်နင်မခံနဲ့နော်အေးနင်အဲ့လိုခံနေလို့တော့ဟိုကခေါင်းပေါ်နင်ခေါင်းမွေးကိုလေဖဏသေးကျိုးလှုပ်စီးလိမ့်မယ်ဘယ်လိုပဲချမ်းသာနဲ့ခံငိမ့်နေတဲ့သူတို့တော့ပရိသတ်တချို့ဟာရန်တိုက်ပေးတာငိမ့်နေရင်တောင်မှပဲဘာဖြစ်တယ်ရန်တိုက်ပေးခြင်းကြတဲ့စိတ်ဓာတ်တွေပရိသတ်လွန့်ထွက်သွားအောင်လုပ်ဖို့မလိုဘူးလားလိုသလားပရိသတ်ဘယ်နှချက်ပြီးပြီနောက်နံပါတ်8ကဗန္ဒီဘဂဝံဘုံတော်6ဆုံးပကကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသေယထာပိဘုရားတပည့်တော်လျှောက်ထားဘုရားသည်အောင်ဘုရားတရခလွန်မတမ်းမှာငယ်ရွယ်ပြီးတော့နေသောယူဝါပြိုပြည့်၍နေသောလူငယ်လေးတွေပေါ့ဟုတ်ရဲ့လားအလွန်မတမ်းမှာချုံမောလှပပြီးတော့နေတဲ့လူငယ်လေးတွေရေမိုးချိုးပြီးတော့ပရိသတ်ရေမန္တကဇာတိကိုတဏခါလိမ့်မယ်ပန်းမယ်တန်စာတွေဆင်ထားမယ်အဲ့ဒီလိုရေချိုးနန္တာတွေလိမ့်ပြီးတော့တဏခါပန်းဆင်ထားတဲ့ဣဋ္ဌိဝါမျိုးသမီးဒီ၎င်းပိုရေသောဝါအမျိုးသားဒီ၎င်းဂန္တေလေဘမှာသူနခကုပေနခွေးသေးကောင်းပုံများလာပြီးတော့ဆွဲမယ်ဆိုရင်ဟောရေချိုးနတာလိမ့်ထားတဲ့ပရိသတ်ရေအမျိုးသားလေးတွေအမျိုးသမီးလေးတွေတတ်ရလိမ့်ထားပြီးတော့အပြိုလက်မယ်လူပြိုလက်မယ်လို့ထွက်ကိုတပါးသောပုဂ္ဂိုလ်ကခွေးသေးကောင်ပုံနဲ့လေပင်ကိုလာဆွဲမယ်မွေးသေးကောင်ပုတ်ကြီးလေပင်လာချိတ်မယ်ကြက်သေးကောင်ပုတ်ကြီးဂုတ်ပေါ်ကိုလာတင်မယ်ဆိုရင်ပရိသတ်ရေကြိုက်ပါမလားမကြိုက်ပါဘူးဗျာအဲ့ဒီခွေးသေးကောင်ပုတ်တွေကြက်သေးကောင်ပုတ်တွေပရိသတ်ရေမွေးသေးကောင်ပုတ်တွေကိုမယွန်ပါလားယွန်ပါလားအေဝံတထထိုတူပါပဲဖယားဣမိနာပုရိကာယေနာဟောဒီဖယားတပည့်တော်ခန္ဓာကိုယ်အပုတ်ကောင်ကြီးရလာတာကိုပင်လင်ဇီကိစာမီဆက်ဆုပ်ပါတယ်ဖယားအရှင်ဖယားသူတစ်ဖက်သားယွန်ဖို့နေသားသူတစ်ဖက်သားတပည့်တော်စော်ကားတာကိုပြန်ပြီးတော့ရန်တုံ့ဖို့နေသားတပည့်တော်ဒီခန္ဓာကိုယ်ကြီးရလာတာကိုယွန်လွန်းလို့ဆက်ဆုပ်လွန်းလို့ရှက်လွန်းလို့ပါဖယားတဲ့ဒီခန္ဓာကိုယ်ကြီးရလာတာကိုပရိသတ်ရေဘာဖြစ်တဲ့ရှက်တာပေါ်ပရိသတ်ခန္ဓာရတာတခြားကြောင့်ရတာလားတဏှာကြောင့်ရတာလားတဏှာပစ္စယဥပါဒနာပစ္စယကမ္မဘဝပစ္စယဇာတိဟုတ်ရဲ့လားတဏှာဆိုတာတွေ့တာတွေကိလေသာတွေကိုမနေနိုင်အောင်တောင်းညမ်းလို့မလို့ခန္ဓာကြီးရလာတာဆိုတာ तू ကရဟန္တာဖြစ်တော့ကြတယ်ရှက်သွားပြီဗောတကလာသိရင်ဘုံဘုံတို့ပုရုဇဉ်တွေရတာ तू လည်းပုရုဇဉ်ကိုလည်းပုရုဇဉ်ဆိုတော့ဓမ္မယောဂီတို့ဘုံဘုံတို့ကတယောက်နဲ့တယောက်မရှက်ကြတာ तू ကရဟန္တာကြီးဆိုတော့အော်ငါဒီခန္ဓာကိုကြီးရလာတဏှာတွေကြောင့်ဥပဒ္ဒံတွေကြောင့်မကောင်းတာတွေလုတ်ခဲ့လို့ခန္ဓာရကြောင့်တဏှာဥပဒ္ဒံတွေယွန်းစရာကောင်းလောက်တဲ့သမှုတရားတွေလုတ်ခဲ့လို့ခင်တွယ်ခဲ့လို့ခန္ဓာကြီးရလာတာကိုပဲလေတပိတော့ तू တစ်ဖက်သားရန်လုတ်ဖို့နေတာဒီခန္ဓာရတာကိုယွန်းလာပါပြီဆက်ဆုပ်လာပါပြီအလွန်မတန်မှဒီခန္ဓာကိုယ်ကြီးကိုပယ်ခြင်းလာပါပြီတဲ့ပရိသတ်ရဲ့ဟုတ်ရဲ့လားအဲ့တော့ဓမ္မယောဂီများဆိုကြည့်ပါသမုဒိနဲ့ခင်မင်းတွေငကန်းမျက်စိလဲသမုဒိနဲ့ခင်မင်းတွေငကန်းမျက်စိလဲယောက်ျားမိန်းမပုဂ္ဂိုလ်တရဝါလို့သမုတ်ထားတဲ့နှစ်ကွက်ကြီးဟုတ်ရဲ့လားအဲ့ဒါကိုခင်နာကဘသူတဏှာကန်းနာကဘသူမျက်စိလဲအောင်လောက်တာကကန်းတဲ့သင်္ခါရနဲ့ကံမဘဝကံနေပေါ့ဟုတ်ရဲ့လားဒါကြောင့်မလို့ဆိုလိုက်ပါသမုဒိနဲ့ခင်မင်းတွေငကန်းမျက်စိလဲမျက်စိလဲဘယ်မစိုးဒုက္ခငတုံးလို့ငတုံးလုံးနင်ခင်ရှာမဲဆွေးနဲ့ပေါင်းရှာ
ပေါင်းရှာတဲ့နင်းတို့သာမိစားတွေပါလားဒုက္ခကိုခင်ဟုတ်ရဲ့လားငါတုံးလုံးနင်းခင်ရှာခင်တယ်ဆိုတာတဏ္ဍမဲဆွေးဆိုတာဥပဒ္ဒငါတုံးလုံးနင်းခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်းတို့သားပြုတ်လို့တော့မိစားတွေပါလားဇာတိဆိုတာမိလေဇာတိမိဇရာမိဗျာတိမိမရဏမိတောကပရိဒေဝဒုက္ခဒေါမနတဥပယာသဆိုပြီးတော့ပရိသေမိဘယ်နှပါရှစ်ပါးရှိပါသေးတယ်7တန်းချရတာပဲလောဘမိရဲ့ဒေါသမီးရဲ့မောဟမီးရဲ့ပေါင်းလိုက်တော့7ပါးဟုတ်ရဲ့လားအကြောင်းမီးက3ပါးအကျိုးမီးက10ပါးအကြောင်းမီးက3ပါးအကျိုးမီးက10ပါးအဲ့ဒီမီးတွေမလောင်ဘူးလားလောင်သလားလောင်ပါတယ်မီးကိုမီးလို့သိရင်ပဲရိတ်တဲ့ရေနဲ့ညှိမ့်ဖို့မလိုဘူးလားလိုသလားလိုပါတယ်ဗျာဘာရေနဲ့ညှိမ့်မယ်ဖြစ်ပြက်ရေနဲ့ညှိမ့်မယ်ဟုတ်ရဲ့လားကဲဆိုလိုက်မိစားတွေတွေ့မြင်နေမိစားတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းဆိုတာဝေဒနာပစ္စယတဏမကုနဲ့အဆက်ဖြတ်ဝေဒနာပစ္စယပညာလှုပ်နိရောဓဖြစ်အောင်လှုပ်ပြောတာဟုတ်ရဲ့လားမိစားတွေတွေ့မြင်နေမိစားတွေတွေ့မြင်နေမိတွေရောတွေ့လားဇာတိဇရာမရဏမအိုခြင်းမနဲ့အိုမနာခြင်းမနဲ့နာမသိခြင်းမနဲ့သိရတဲ့မရဏမိတွေလောင်းအောင်မှာအဲ့ဒါကိုတွေ့မြင်နေရင်သိနေရင်ပဲရိတ်တဲ့မီးကိုရင်နဲ့လောင်းဝေဒနာချုပ်အောင်လို့ဒီလိုပြောတာနော်ပဲရိတ်တဲ့ဆိုလိုက်ပါမိစားတွေတွေ့မြင်နေမိစားတွေတွေ့မြင်နေရင်နဲ့လောင်းလိုက်ဟေရင်နဲ့လောင်းလက်ပရမတ်အမြတ်နိဗ္ဗာန်တပရိစ္ဆေသမုပ္ပါထွက်လန်းဆိုတာနိဗ္ဗာန်ဟုတ်ရဲ့လားနိဗ္ဗာန်ကိုဘယ်မမြင်ဒီထွက်တဲ့လမ်းလေးကိုမမြင်ဘူးဖြစ်နေတာဟုတ်ရဲ့လားနိဗ္ဗာန်ကိုဘယ်မမြင်သမုဒိနယ်ကိုခင်သမုဒိနယ်ခင်မင်းတွေငကံမျက်စိလဲမျက်စိလဲဘယ်မဆုံးဒုက္ခငတုံးလို့ဝိညာဏယုတ်တလယနာဖတ်တာဝေဒနာအကုန်လုံးကဒုက္ခတွေပဲဟုတ်ရဲ့လားမျက်စိရှိလို့မျက်စိဒုက္ခနားရှိလို့နားအတွက်ပြင်းပေးရတယ်နှာခေါင်းရှိလို့နှာခေါင်းအတွက်ရှာရှိရင်ရှာရှိသမျှအကုန်ဒုက္ခရှိသမျှအကုန်ပြုတ်ပြင်ပေးနေတာနောက်ပိတ်ဆုံးလက်သက်လေးရှိရင်တော့မှလက်သက်လေးစိုးပြီးတော့ထမင်းမစားသပင်လေးရှိသပင်ပြရတယ်မျက်ခုံးလေးရှိမျက်ခုံးလေးပြင်းပြမျက်ခုံးထူလို့ဆိုနှုတ်อ่ะမျက်တောင်မွေးဆိုလောက်ရတာပေးတယ်မျက်တောင်မွေးလေးတောင်မှာပဲဒုက္ခမပေးဘူးလားပေးသလားပေးတယ်နော်ပေးတယ်ဘုံဘုံတို့အညာမှာပေးတယ်ဒကမတယောက်မျက်လုံးကြီးအဲ့ဒါစေယုံသွားပြီးတော့ပြတာဘုံဘုံရန်ဆွမ်းမှာဘာဖြစ်တာတော့ဆိုတော့မျက်လုံးကိုပေးတယ်တခါတည်းပဲခါကျင်ဆိုးတာဆိုလာပဲရှိအဲ့မှာဟမ်ဘာဆိုးတာလဲအေးခင်ဗျားတို့ဟာဆိုးတယ်ပေါ့ဗျာအဲ့ဒါဆိုးတာဇရွေးလေးဆွတ်ပြီးတော့ဆိုးတာဇရွေးလေးစွတ်တော့ချောပြီးတော့မျက်လုံးနဲ့ထိုးပြလို့အဲ့ဒီလောက်အောင်လှကျင်တယ်ပဲတဲ့တချို့ကလည်းအဲ့လောက်လှကျင်တယ်နောက်ဖုံဖုံတို့တခါအခုဖုံဖုံဒီမလာခင်လင်းရင်အတုပါတစ်ခုဖုံဖုံတို့ကျောင်းအမတရားကိုအတုပါပို့ကြရတယ်ဘာအတုပါတော့ဆိုတော့ခေါင်းထဲမှာပေးတဲ့ခေါင်းနဲ့အုံနောက်ထဲမှာရေမြုပ်တွေဖြစ်ပြီးတော့အုံနောက်ကအလုံးမလုံးတော့ဘဲနဲ့အဲ့မှာသေးသွားတာပေါ့အဲ့ဒါဘာဖြစ်လို့လို့ဆရာဝန်တွေကမေးတဲ့အခါကျတော့ခေါင်းတွေကိုစေးဆိုးတာအဲ့ဒီစေးတွေကဘာတွေနဲ့လှုပ်ထားတယ်ဆိုတော့ဖုံဖုံတို့မြန်မာတွေနိုင်ငံမွဲတဲ့နိုင်ငံကောင်းတဲ့ဟာမရောက်ဘူးဟုတ်ရဲ့လားအဲ့တော့ကျတော့ဒိုးတက္ကရာမတွေကလည်းလှကျင်ဆက်ယိုလေဟိုဖြူကျိန်တန်ဖြူမှာပေါ့ဖြူကျိန်တန်ဖြူတော့အဖြူမခံနိုင်ဘူးမဲစေးဆိုတယ်အဖြူမခံနိုင်ဘူးမဲစေးဆိုရောပရိသတ်အဲ့တော့မဲစေးဆိုတော့အောက်ကသပင်ကပြန်ပြီးကြည့်တယ်ဟဲ့ငါဖြူနေတာဘာဖြစ်လို့မဲဆိုးလိုက်တာသပင်ကမကျင်တယ်ဘူးဒင်းကအမဲစေးဆိုရင်ငါပြန်ပြီးပေါက်မယ်ဟာဆိုအဖြူလေးပေါက်ပြန်အောက်ကကိုလက်သိတကကိုကြီးအောက်ကဘာပြန်ပေါက်လာအဖြူလေးပြန်ထွက်လာတယ်အောင်မနင်ကသပင်အတိမရှိဘူးငါအတိရှိရသူပြန်ဆိုးမယ်မဲသွားပြန်အောင်သပင်ကလည်းပြန်ပြီးတော့ဟင်ဒင်းကစိုးပြန်ပြီလားပြန်ထွက်တယ်ဖြူတယ်ဖြူအောင်ဟာမဲအောင်ဟာဖြူတယ်ဖြူအောင်ဟာမဲတယ်ဆိုတော့နောက်ပိတ်ဆုံးသပင်လေးမှာဘယ်လိုလုပ်ရမှမသိတော့ကဖြူတဲ့ဘက်လည်းမလိုက်တော့မဲတယ်လည်းဘက်လည်းမလိုက်တော့ဆိုနီးကြောင်လေးဖြေတခါကြီးမစိုးနဲ့ဖြူချိန်တန်ဖြူမှာပေါ့မဲချိန်တန်မဲမှာပေါ့
ပရိသတ်အဲ့ဒီဖြူတာကိုကလောကသဘာဝအလှတရားဖြူတာလေးတွေမြင်ပြီးတော့အော်ကိုလည်းတရားပြန်ကြငါသပင်းတွေဖြူပြီနားတွေဥပြီအသားရည်တွေညှိုးပြီသွားတွေကျိုးပြီမျက်တွင်းတွေဟောက်ပက်ပက်ချောင်းကလေးကတဟဲ့ဟဲ့ဟုတ်ရလားမဖြစ်ဘူးလားဖြစ်ပြီလားသပင်းတွေဖြူနာတွေဥအသားရည်ညှိုးသွားတွေကျိုးရင်အုံတွေချိုင်းပါတွေချိုင်းမျက်တွင်းကဟောက်ပက်ပက်ချောင်းကလေးကတဟဲ့ဟဲ့ဖြစ်လာမှာပဲသူ့ချိန်အချိန်တိုင်းအိုတဲ့သဘောတရားမအိုမလားအိုမလားလက်တွေကတုံခြေကတုံကရုံကရင်ကြီးဖြစ်လာပေါ့ဟုတ်ရလားတောင်မွေးလက်ကိုင်းကကြောကချဲနဲ့အဖော်မဲ့လို့လာကြည့်ပြီးတောင်မွေးဒီနာထောက်ရင်ဟိုနာရောက်သွားလက်ကတုံပြီးတော့ဒီနာထောက်တာဒီရောက်သွားတာဟိုဟုတ်ရလားဟိုနာရောက်သွားတယ်ဒါကြောင့်မလို့ပရိသတ်ကြီးခွေးကြီးရင်ခွေးစော်နန်းခွေးကြီးရင်လူကြီးရင်လူကြီးစော်ကြီးနန်းတာပေါ့ဟုတ်ရလားအသက်ကြီးလာတော့ရေကတာအိမ်မချိုးနိုင်ဘူးလေငယ်ငယ်တုန်းကတော့တနေ့ကို2ခါ3ခါတနာခါလေးလိမ့်လိုက်ပဲသပင်လေးဖြီးလိုက်အမွေလေးတဖြည်းဖြည်းပက်လိုက်နေကြီးလာတော့ရေကမချိုးနိုင်ဘူးရေလည်းမကန်ရဘူးအုတ်ကန်ရည်တွေချိုးရင်လည်းလေဖြတ်သေးအောင်မယ်အဲ့တော့ကျတော့ပိတ်တယ်ငယ်ငယ်တုန်းကအမွေလေးတွေနဲ့နတ်သားလေးတွေလိမ့်ပြီးတော့ချိုးနေတဲ့အခါကျတော့ပိတ်တယ်စပြီးတော့တူးနဲ့တူကျင်ကြမြင်ကြခင်ကြမင်ကြတဲ့အချိန်မှာတောင်းပါပဲအိမ်အောင်ကြကစားလေးစောင်းလေးအလဲကောင်ကဖက်တုံးလေးချားထားတာစောင်းလေးချားထားတောင်းပါပဲမချားနဲ့တဲ့လွန့်ပလိုက်တယ်ဘာဖြစ်လို့တော့စောင်းချားတာငါရင်ထဲမှာတောင်ချားထားတယ်လို့ခံစားရတယ်အမလေးလုတ်ပေါ်ဥကိုကြီးစောင်းချားတာကိုဗါတဲ့တော့အလဲကောင်ကတောင်ကြီးချားထားတယ်လို့ခံစားရတယ်တဲ့မခံစားနိုင်ဘူးတဲ့ဖဲတဲ့ဖဲပြစ်တာဘာဖြစ်တာတော့ဖဲပြစ်တာရှင်ကလည်းအဲ့လောက်မကဲပါနဲ့တဲ့အကဲရမှာပဲတဲ့မင်းရဲ့ကိုသိန်းရနံလေးတွေကမှုေးနေတာပဲတဲ့အောင်မဲကိုသိန်းရနံချွေးတွေမကောင်းတာတွေထွက်တော့ဘယ်ဟာကိုသိန်းရနံမှာတော့တခါကြီးဦးကိုကြီးကိုသိန်းရနံလုံတုံနော်မင်းရဲ့ရနံလေးတွေကမှုေးကြိုင်နေတာပဲတဲ့ဟောပရိသတ်ဦးဇင်းတို့မြန်မာဟိုဘုံဘုံကရှမ်းပြည်မှာနေခဲ့တာဆိုတော့လက်ဖက်ကြောက်လာပြီးတော့တခါဘဘကျော်ဟန်ကူမှသဘောပေါက်ကူမှသဘောပေါက်ဟောရအဲ့တော့လက်ဖက်ကြောက်လာခွင်းသားနေပြီးရှမ်းမလေးတွေနဲ့အိမ်အောင်ကြရှမ်းမလေးနဲ့အိမ်အောင်ကြတော့သူကရှမ်းမလေးဘယ်လိုရတာအောင်ဆိုတော့သူကပြောပြတယ်အရှင်ဘုရားတဲ့ရှမ်းမလေးကစကားပြောတာမပိကလာနဲ့တဲ့တပည့်တော်ကိုစခေါ်တာအာကိုနဲ့ခေါ်တာအကိုလို့မပြီးဘူးရှမ်းမလေးကပြီးရလားအာကိုနဲ့ခေါ်တော့ရင်ထဲကိုနစ်သွားတာပဲဖေဟာတဲ့ငါ့ကိုအာကိုနေတဲ့သဘောအမေသူကဆွဲတွေးတာလူတွေကကိုလိုချင်ရဆွဲတွေးတယ်နော်အဲ့တော့ငါ့ကိုအာကိုတဲ့သဘောဆိုပြီးလက်ထပ်လိုက်တာလက်ထပ်လို့ကလေး3အောင်လောက်လဲရဟိုကခေါ်တယ်အာကိုဘာအာကိုတော့လာပြီဘာအာကိုတော့ပြီးအောင်ခေါ်ကလေး3အောင်ရပြီခုချိန်ပြီးအာကိုလုံတော့ရလို့ကြားသွားရင်မဟုတ်ချင်တော့ဘူးဟုတ်ရလားစရကသားတော့စောင့်ချားတာတောင်ချားတယ်တဲ့ကလေး2ယောက်လောက်3ယောက်လောက်လဲရဟိုဘက်ဒိုးစားမှာကွာအဲ့ရတဲ့ထဲဖြစ်ပြီဟိုဘက်ဒိုးစားမှာကွာအဲ့ရတဲ့ထဲနဲ့မဖြစ်ဘူးလားဖြစ်သလားဒီကိုတော့လည်းဘယ်များချောင်းသွားကြည့်တော့နဲ့ဘယ်များသွားချောင်းကြည့်ထားတော့နဲ့လဲဘုန်းကြီးမင်းမနေနဲ့ကိုဘုန်းကြီးကလူတော့တဲ့နေတာလူနဲ့ပေါင်းတော့လူကြောင်သိတာပေါ့ဟုတ်ရလားဟုတ်တာပေါ့ငယ်တုန်းကကိုသိန်းရနံလေးလေ60 50ကျော်60လဲရောက်တော့ထွန်းရွှေဝါနန်းကြီးလေဘယ်သူကလက်ခံကျင်တော့မှာတော့ပါနန်းကြီးတော့ထွန်းရွှေဝါနန်းကြီးလက်မခံတော့ဘူးထွန်းရွှေဝါနန်းကြီးလက်ခံမအောင်မလားလက်မခံတော့ဘူးဒါကြောင့်မလို့သပင်နေဖြူနားတွေဥတဲ့အရွယ်ရောက်ပြီလက်မခံတော့ဘူးဖြူချိန်တန်ဖြူမှာပေါ့ဖြူချိန်တန်ဖြူမှာပေါ့တခါကြီးတို့ရဲ့ဟုတ်ရလားအဲ့တော့ခွေးကြီးရင်ခွေးစော်နန်းတယ်လို့လူကြီးရင်လူစော်နန်းတယ်လူကြီးစော်ကြီးနန်းတယ်လက်မခံကျင်တော့ဘူးဒါကြောင့်မလို့ရခင်မူကျင်သူများပေမဲ့သပင်ဖြူခင်သူရှားလေတဲ့ဘဝတကွေတဲ့သပင်နေဖြူလာရင်ခင်ကျင်တဲ့သူမရှိတော့ဖုံဖုံ44အသက်44ရှိရတော့မှပဲဖုံဖုံရဲ့တပြည့်တွေနားလေဖုံဖုံတစ်ခါတလေတရားစခန်းနားလို့ပြင်းလို့ဆိုဇန်းဆိုသူတို့5 6ပါတယ်ငုတ်တုတ်ကလေးထိုင်မလို့တင်ပါလေဂရင်ပေါ်ကြမလို့ရှိသေးတယ်သူတို့6ပါလောက်ကဝုန်းကနေတန်းထား40ကျော်တောင်လက်မခံကျင်တော့မလေးငါ40ကျော်တောင်လက်မခံတော့ကြာရင်တော့ငါတယောက်တည်းနေရတော့မှသိကြတယ်ပရိသတ်တို့လည်းကြီးရင်တယောက်တည်းနေရမှာနော်တယောက်တည်းနေတတ်အောင်ဂုရအတိုင်းတရားများလို့ဟုတ်ရလားဂုရအတိုင်းဘာလို့ရမလဲတရားများလို့ရမယ်ကြီးလာရင်ဘယ်သူပဲနေရမယ်ငယ်တုန်းကတယောက်တည်းမနေလို့ကြီးလာမှပရိသတ်ငယ်တုန်းကတယောက်တည်းလည်းမနေတ
တရားဓမ္မတွေလည်းမလုပ်ခဲ့တဲ့အခါကြီးကြတဲ့အခါကျတယောက်တည်းနေရောတယောက်တည်းနေတော့တရားမရှိတဲ့အခါကျဟိုတွေးဒီတွေးနဲ့တငယ်ပြန်တာတရားမရှာခဲ့လို့သဘောပေါက်လားကြီးလာရင်တငယ်ပြန်တတ်တယ်တရားငငယ်တုန်းကမလုပ်လို့ရှိရင်ကြီးလာရင်တယောက်တည်းနေရမှာလေကိုယ်စကားမပြောချင်တော့ဘူးမခေါ်ချင်တော့ဘူးမပြောချင်တော့ဘူးအဲ့ကြောင့်ကိုကသိငယ်ပြီးတော့တောင်တွေးမြောက်တွေးနဲ့တငယ်တွေပြန်သွားတာဒါကြောင့်မလို့တနေ့ကျငါတယောက်တည်းနေရမှာအခုတည်းတိုင်းတတ်တိရှိငါတယောက်တည်းနေနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်မမွေးရမလားမွေးရမလားမွေးရမယ်နော်သပင်ဖြူခင်သူတွေရှားပြီတဲ့မရှားဘူးလားရှားလားရခင်မှုကျင်သူများပေမဲ့သပင်ဖြူခင်သူရှားလေတဲ့ဘဝတကွေ့ပြိုစင်မှာလိုချင်တာရပေမဲ့အိုးစင်အခါလိုအင်းမှာမရလေတဲ့ဘဝတကွေ့အင်းတော့မရတော့တခါကိုကြီးရွယ်ဆိုအင်းကိုမရတော့ဖြစ်ဆိုးမနေနဲ့သပင်တွေပါလေဆိုးမနေနဲ့အင်းကိုမရတော့ဘူးဒီလားအမလေးအရင်တော့original ရမှာငယ်ငယ်တော့အခုကြီးလာလို့ကတော့ပြိတ္တရေ original မပြောနဲ့အင်ကိုမရတော့အင်ကိုမရတဲ့တူတော့ကိုပေါ့ဖြူချင်းဖြူမဲချင်းမဲဝါချင်းဝါလှုပ်ထားလိုက်အေးမလှကျင်နဲ့လှကျင်အသေးစောတတ်တယ်ဗျာဟုတ်ရလားအေးသပင်နေစိုးရင်ရနေပြီပြိတ္တရေဖုံဖုံတို့အခုဖုံဖုံတို့ကြောင်းအမှားအဲ့ဒါဖုံဖုံသိတ်ကြီးညိုတာပဲနှမျောလိုက်တာဆရာဝန်တွေမေးကြည့်တဲ့အခါကျတော့ခေါင်းထဲမှာအဲ့ဒါအရေမြုပ်တွေလိုဘာတွေလိုဘာမှန်းကိုသူတို့မသိဘူးတဲ့မန္တလေးအဲ့ဒါကောင်းပေဆိုတဲ့ငိမ့်နဲ့သိမ့်မပိုင်မလာခဲ့နဲ့နန်းတော်တဲ့တန်းကြော်မပိုင်မလာခဲ့နဲ့ဆရာဝန်တွေရဲ့မြစ်တာမြစ်တာတွေတဲကြီးတဲ့စေကန်းတွေပဲငိမ့်နဲ့သိမ့်မပိုင်မလာခဲ့နဲ့နန်းတော်စေကန်းရှိတယ်နန်းတော်တဲ့တန်းကြော်မပိုင်မလာခဲ့နဲ့တန်းကြော်ကုန်တာပဲသေလဲသေတာပဲပြည့်တယ်အသွားတော့အကောင်အပြန်ကြအလောင်းလေးတိုက်လာတကယ်ပြီတယ်ဘဝဒါကြောင့်မလို့သိပ်ပြီးတော့ဘာမှပြင်မနေတဲ့ဒီစပင်းနေဟုတ်ရလားဒါကြောင့်ဆိုလိုက်ပါသမုဒိနဲ့ခင်မင်းတွေငကံမျက်စိလဲမျက်စိလဲဘယ်မဆုံးဒုက္ခငတုံးလုံးနေခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်းတို့သာမိစားတွေပါလားမိစားတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းလက်ပရမအမြတ်နိဗ္ဗာန်တနိဗ္ဗာန်ကိုဘယ်မမြင်သမုဒိနဲ့โอခင်သမုဒိနဲ့ခင်မင်းတွေဆိုလိုက်ငကံမျက်စိလည်းပဲမဆုံးဒုက္ခငတုံးလုံးနင်ခင်ရှာငတုံးလုံးနင်ခင်ရှာမဲဆွေးနဲ့ပေါင်းရှာတဲ့နင်တို့သာမိစားတွေပါလားမိစားတွေတွေ့မြင်နေရေနဲ့လောင်းလိုက်ဟေရေနဲ့လောင်းလက်ပရမအမြတ်နိဗ္ဗာန်တနိဗ္ဗာန်ကိုဘယ်မမြင်သမုဒိနဲ့โอခင်သမုဒိနဲ့ခင်မင်းတွေငကံမျက်စိလဲဘယ်မစိုးငတုံးလုံးနင်ခင်ရှာပြီးလားခင်ဗျားတို့စဝိုင်းညာအဲ့လိုလဲသွားတာခင်ဗျားတို့တန်တရာကြီးပြီးတယ်လို့ကိုဆိုလိုက်ကြအေးသူ့အမေရိုက်မောင်ပိုက်ရဲ့ငိုလူပြောထယံပေါက်ကခြေရောက်ကိုဆွဲတွဲလဲရင်နေပါအောင်မိုးတောင်ကချုံမုံလုံးစက်ကူကပြာကလတ်နဲ့စွန်းတော်တင်လက်ကပြတာတော်ပါတော့လို့ပြောရပြီလို့ပြောတာကိုတော့ဟိုအကျုပ်ကပြောပလင်ဘောကမြောက်ကလေးတဲ့ပလင်ဘောမှာဘယ်သူပဲရှိတော့အေးကောင်းတယ်ကျုပ်မြောက်ကလေးတဲ့တော်ပြီရပါပြီရက်အေးသူ့မေရိုက်ဆိုရပါပြီဆိုတော့ပလင်ဘောကမြောက်ထီကိုဆိုလိုက်သေးတယ်ကဲပရိသတ်ရဲ့ရက်အေးသူ့မေရိုက်တယ်လို့တန်တရာကြီးလဲမနေဘူးလားလဲပါဗျာ
အဲ့ဒါကိုပင်တို့မမကပရိသတ်ဘုံသူတော်ကောင်းတို့ဟာဒီဟာနောက်ကိုပဲငါ့ကိုထင်ရင်မရဘူးမပြုတ်ဘူးဆိုပြီးတော့ပရိသတ်မာနတွေထားပြီးတော့မနေကြဘူးလားနေကြသလားဟုတ်ရဲ့လားဒီခန္ဓာကိုယ်ကြီးရလာတော့ရတာကိုပင်လည်းရှင်သာရိပုတ္တရာကြီးကယွန်လာပါပြီဖေရဆက်စုပ်လာပါပြီဖေရလို့ပရိသတ်ရေဗုဒ္ဓမြတ်စွာဘုရားကိုမလျှောက်ဘူးလားရောက်လျှောက်သလားသူတစ်ဖက်သားဒုက္ခပေးဖို့နေနေတာတပည့်တော်ဒီခန္ဓာကြီးရလာတာကိုယွန်လွန်းလို့ရှက်လွန်းလို့ပါဖေရတဲ့တကားကိုရဲ့နော်ဒါကြောင့်မလို့ပရိသတ်ရေဆိုလိုက်ပါမြေကြီးဗမာရေဗမာသူငါတိခံမာမီလေပမာလက်တော့ဘဝသူငါတိခံမာကရောင်းစားစိတ်မျိုးဂျိုဂျိုနွားပမာနှိမ့်ချကရှင်သာရိလိုစိတ်မွေးပါကရောင်းစားစိတ်မျိုးဂျိုဂျိုနွားပမာနှိမ့်ချကရှင်သာရိလိုစိတ်မွေးပါအပြိုလူပြိုရေချိုနန္တာလိမ့်ပြီးကခွေသေးကောင်ဘုတ်ယွန်းသလိုခန္ဓာရလာယွန်းစရာရှင်သာရိလိုစိတ်မွေးပါခန္ဓာရလာတာပရိသတ်ခွေးသိကောင်ပုတ်ကြီးလေပင်ဆွဲထားတဲ့လူပြိုလေးတွေအပြိုလေးတွေယွန်းသလိုတပည့်တော်ရဲ့ခန္ဓာကိုယ်ကြီးကိုယွန်းပါတယ်ဖေဟာအဲ့ဒီလိုခန္ဓာကြီးယွန်းနေတဲ့သူများသူတစ်ဖက်သားကိုနှုတ်အောင်ကွဲအောင်ရိုက်မယ်ဆိုတာကိုပါဘူးပဲစဉ်းစားတော့ပေါ့ဟုတ်ရဲ့လားနောက်ပရိသတ်ရဲ့ဘယ်နှကြိမ်ရှိသွားပြီဥဒါဆို6ကြိမ်ဥပမာ6မျိုးပေးပြီးတော့ပရိသတ်ဒီတစ်ကြိမ်ဆိုပြီးပြီနော်ဗန္ဒီဘဂဝံဘုံတော်6ဆုံးဘဂကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသေယတာဘိဘုရားတပည့်တော်လျှောက်ထားဘုရားသေးဘုရားစိတ်တန်ဝအပေါက်ကြီးပေါက်နေတဲ့အိုးကြီးတစ်လုံးရှိတယ်။ပရိသတ်အပေါက်ကြီးပေါက်နေတဲ့ဘာရှိတယ်။အဲ့ဒီအပေါက်ကြီးပေါက်နေတဲ့အိုးကဘာအိုးတုံးဆိုတော့မေတကထာလိကံသားပုတ်အိုးကြီးတဲ့ပရိသတ်ရေတာမန်အိုးမဟုတ်သားပုတ်အိုးကြီးတဲ့။ဘာအိုးကြီးတော့သားပုတ်အိုးကြီးပါဗျာ။အဲ့ဒီသားပုတ်အိုးကြီးအောင်ဥက္ကရန္တအပေါ်ကလည်းပဲပရိသတ်ရေအန်ထွက်နေတယ်ဘဂရန်တန်အောက်ကလည်းပဲရိုးကြနေတယ်။အဘုတ်ကြီးရလေဘေးတွေကလည်းစိန်ထွက်နေတယ်အပေါ်ကလည်းပဲအန်းထွက်နေတယ်အောက်ကလည်းပဲရိုးကြနေတဲ့သားဘုတ်အိုးကြီးကိုပိုရေသောယောက်ျားတစ်ယောက်ဒီပရိဟရေယရွက်ဆောင်ပြီးတော့ထားရပါပြီတော့အေးယောက်ျားတစ်ယောက်ကသားဘုတ်အိုးကြီးကိုရွက်ဆောင်ထားတာရွက်ထားတယ်ပေါ့အဲ့လိုရွက်ထားတဲ့အခါသားဘုတ်အိုးကြီးပြည့်ရှမ်းနေလို့တခါတလေနည်းနည်းလေးလှုပ်လိုက်တာနဲ့အပေါ်ကအန်းကြအောက်ကလည်းတခါတလေဘေးတွေကလည်းစိန်ထွက်အောက်ကလည်းပဲပေါက်ထွက်ပဲရည်တယ်အဲ့ဒီသားဘုတ်အိုးကြီးအလွန်မတန်မှပုတ်စော်နေနန်းဟောင်းပြီးတော့နေတဲ့သားဘုတ်အိုးကြီးကိုရွက်ထားရတဲ့ယောက်ျားတစ်ယောက်လိုပါပဲတပည့်တော်တို့ရဲ့ခန္ဓာကြီးကယွန်စရာကြီးပါဘယိတဲ့သားဘုတ်အိုးကြီးရွက်ထားရတာနဲ့မတူဘူးလားတူသလားတူပါတယ်ဗျာဥက္ကရန္တံပကရန္တံဘာလာနံအဘိဗတ္တိတံအတုရံသူစိန်ပူတိန်ပတ္တခင်မံသမုဒ္ဒယံဥက္ကရန္တံမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝဲယွန်ဖွဲသိုးပုတ်အန်ထုတ်၍နေထသောသားဘုတ်အိုးကြီးလိုပဲအပေါ်ကလည်းအန်ထွက်နေတယ်အတုရံ96ပြာဘေးဗျာတို့ဝိုင်းအောင်ပြီးတော့နှောက်ရက်နေထသောအတုစိန်အမြဲနေစဉ်စေတုတ်တင်လဲမစင်မကျဲယွန်ဖွဲကောင်းထသောပုဒိန်စေကြောတုတ်တင်တန်းစားစဉ်လဲအပြင်သာဟုတ်အတွင်းပုတ်ပြီးတော့နေထသောဘလောက်ပဲစေကြောတုတ်တင်တန်ရှင်းတွေလုံနေတာအပြင်ကဟုတ်အတွင်းကတော့ပုတ်နေတာပါအပြင်သာဟုတ်အတွင်းပုတ်၍နေထသောဟုတ်ရဲ့လားပုဒိန်စေကြောတုတ်တင်တန်းစားစဉ်လဲအပြင်သာဟုတ်အတွင်းပုတ်ပြီးတော့နေထသောဥက္ကရန္တမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝဲယွန်ဖွဲသိုးပုတ်အန်ထုတ်၍နေထသောပကရန္တကျင်ကြီးချင်းကအဖွဲဖွဲလို့ယွန်စရာကောင်းလာပါတယ်ဆိုတဲ့မကောင်းတဲ့အရာတွေကလည်းပဲမှန်စွာနေညာအမြဲတမ်းယူချနေထသောသားပုတ်အိုကြီးလိုပဲအပေါ်ကလည်းအန်ထွက်အောက်ကလည်းပဲယူချအောက်ကလည်းပေါက်ထွက်ဘေးပညာတွေကလည်းစိတ်ထွက်ဟုတ်ရဲ့လားဘေးပညာတွေကလည်းခန္ဓာကိုယ်ကချွေးတွေဟိုကထွက်ဒီကထွက်ဂျိုင်းကြားထွက်ရင်ဘက်ကထွက်နောက်ကျောကထွက်သားပုတ်အိုကြီးထွက်သားပုတ်အိုကြီးအပုတ်ရည်တွေစိတ်ထွက်တယ်လို့ဘုံဘုံတို့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကအပုတ်ရည်တွေစိတ်ထွက်နေတာပါတခါကြီးဥကျော်ဟန်ဟုတ်ရဲ့လားကိုလာတယ်တခါကိုကြီးတို့ဘယ်နေရာများမက်မောစရာတွေ့တာစရာရှိတော့
ဘုန်းကြီးဗျာဟိုဒီမျက်လုံးလေးတိတ်တန်ရောစင်ရှိတရားကောင်းတယ်လွန်မတန်မှကောင်းလာပါတယ်ထုတ်ကြည့်လိုက်စမ်းမပိတ်တိုင်းဘာမှမဟုတ်ဘူးဟုတ်ရဲ့လားအကုန်လုံးပေါင်းထားလို့တာချစ်စရာခင်စရာတွေ့တာစရာတန်ရုံးစင်ရှိစရာအပြင်ဘက်ကစေးကြော်တုတ်တင်ရှင်းလင်းထားလို့တာဟုတ်တယ်လို့ထင်းနေတာတကယ်တော့ကြတော့အလွန်မတန်မှယွန်စရာမကောင်းဘူးလားကောင်းသလားကောင်းပါတယ်ဒါကြောင့်မလို့အထက်ပိုင်းငါလည်းပဲမကောင်းတာတွေအန်းထုတ်ပြီးတော့နေတဲ့အောက်ကလည်းပဲရိုးချပြီးတော့နေတဲ့သားပုအိုးကြီးကိုရွတ်ထားရတဲ့လူတွေနဲ့တူတဲ့ယောက်ျားနဲ့တူတဲ့ခန္ဓာကြီးပါပရိသတ်ရဲ့ဒါကြောင့်မလို့ယွန်စရာမဆုံးနဲ့32ခုထားလွန်တရားမမြဲတဲ့အတ္တဘောခန္ဓာသေချာရှုတော့အတုပဘဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာဟုတ်ရဲ့လားယွန်းစရာကိုမဆုံးမှုပေးတယ်ဟောဒီသပင်လေးပေးတယ်ရှောထားလို့အုံးစီလေးတွေလိမ့်ထားလို့အနှံ့ကောင်းတယ်လို့ထင်တယ်မယုံရင်ပေးတယ်ဟောဒီသပင်ကိုပေးတယ်မလျှော်ဘဲနဲ့4-5ရက်လောက်ထားကြည့်ညီဆိုးဆိုးညီပုတ်ပုတ်နဲ့ဟုတ်ရဲ့လားညီဆိုးဆိုးညီပုတ်ပုတ်နဲ့လွန်မတန်မှယွန်းစရာမကောင်းဘူးလားကောင်းသလားကြံတဲ့အရာတွေလည်းအဲ့ဒီလိုပဲပေးတယ်ခေါင်းပေါ်မှာခင်ဗျားတို့ကျုပ်တို့အမျက်တနိုးတင်ထားပါတယ်ဆိုတော့သပင်တောင်မှပဲ4-5ရက်လောက်မလျှော်ရင်ရေမချိုးပဲအလုံးအထွေးတိုင်းတန်းနေနဲ့တန်းဥတွေနဲ့ဘလပြစ်များထားမယ်ဆိုရင်ပေးတယ်ဘလောက်တောင်ယွန်းစရာကောင်းမလဲဆိုတာစဉ်းစားကြည့်စမ်းပါယွန်းစရာမဆုံးနဲ့32ခုထားယွန်းစရာဆုံးတယ်လို့ကိုလွန်တရားမမြဲတဲ့အတ္တဘောခန္ဓာသေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာခန္ဓာဝမကင်းတဲ့အကျွင့်မဲ့တတ္တဝါဖြစ်လာလင်မလွဲပြစမြဲဓမ္မတာလင်းလင်းမြန်မြန်ချိုးတော့ရုပ်တတ်တဲ့နန္နပြာအနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာခန္ဓာဝမကင်းတဲ့အကျွင့်မဲ့တတ္တဝါတွေဟုတ်ရဲ့လားခန္ဓာဝမကင်းကြလို့မလို့ဒီအပုပ်အိုးကြီးမရခဲ့ဘူးလားရခဲ့သလားအပုပ်အိုးကြီးရခဲ့တယ်သေချာသစ္စာတရားနဲ့ကြည်တော့ရုပ်တတ်နဲ့နန္နပြာဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်တာမှန်သမျှပရိသတ်ရေတနေ့ကျတော့မဟုတ်ချမသွေးမပြတ်မလားပြတ်မလားဖြစ်လာလင်မှန်မလွဲပြက်စမြဲဓမ္မတာဖြစ်လာတာမှန်သမျှအလုံးပြည့်ရမှာပါတဲ့ဒါကြောင့်မလို့အနိစ္စပဲထင်းဆွဲစိတ်ထဲဘာဝနာတရားတွေပွားကြတဲ့ဘာဝနာတရားတွေပွားဖို့မလိုဘူးလားလိုသလားဘာဝနာတရားတွေများအားထုတ်ရမယ်ခန္ဓာကိုယ်ကြီးကတော့32ခုထားသားလုံးယွန်းစရာကြီးပဲဘုံဘုံတို့စားနေတဲ့ထမင်းလေးပဲပထမတော့ကတော့ဒုယောဂီတို့မြင်လောက်အောင်တစ်ခုပြမယ်ဟုတ်ရဲ့လားတစ်ခုလောက်ဥပမာလေးပြမယ်ဘုံဘုံတို့ဖြူဖြူဖွေးဖွေးမနောဒုက္ခဇံလေးဒါမှမဟုတ်ဝิญကြီးဇံလေးအဲ့ဒီဇံလေးဖြူဖွေးနေတဲ့ဟာလေးစက်သားအမဲသားကောင်းပေဆိုတာကြီးနဲ့နယ်လိုက်ဖြူဖွေးနေတဲ့ထမင်းလေးနဲ့မွေးမွေးကြိုင်ကြိုင်ဟင်းလေးနဲ့နယ်လိုက်စားခြင်းစရာမကောင်းဘူးလားကောင်းလို့ပရိသတ်ပါဇက်တဲ့ထဲလိုက်အပေါ်သွားနဲ့အောက်သွားနဲ့ဒေါက်နဲ့4-50ချက်လောက်ဝါလိုက်ပြန်ထွေးကြည့်လိုက်ယွန်းစရာမကောင်းဘူးလားကောင်းလားကိုပါဇက်ထဲရှိသေးရဲ့နော်သူများပါဇက်မဟုတ်ဘူးအဲ့တော့ဟိုများဟေးတဲ့ဟိန်းဝေရန်လေးကနှာခေါင်းလေးကချစ်စရာလေးမလီဘယ်ဟောများချစ်တာတော့မသိဘူးသူ့နှာခမ်းလေးကချစ်စရာလေးတဲ့ဒီပါဇက်ထဲထဲတဲ့ကဲအဲ့ဒီပြန်ပြီးတော့ထွေးလိုက်တဲ့ဒီဇတွေးတွေနဲ့အာကလောင်မှာဟိုဘက်ဒီဘက်မှာရှိတဲ့ဇတွေးတွေဒီရှာအောက်မှာရှိတဲ့အည်ချွဲတွေတဖုံးမှာကတ်နေတဲ့အည်ချွဲတွေနဲ့ပေါင်းပြီးတော့ထွေးထားတဲ့ဟာစားမလားသိချစ်တယ်ဆိုစားမလားဘုံဘုံဒီတရားဝဲလာတဲ့ခဏရန်ကုန်ဘုံဘုံကရန်ကုန်နဲ့အညာခဏပြန်နေတော့ဘုံဘုံဟို115မိုင်မှာထမင်းစားတာလေစားကြတောက်ကြအဲ့မှာဘုံဘုံကအေးချိန်ဆိုတော့ညအချိန်ရမရှိတော့ဘုံဘုံတို့အေးတောက်တော့အေးလေးတောက်နေလို့ရှိသေးဘုံဘုံရဲ့နောက်ကျောနာမှာကောင်းလေးနဲ့ကောင်းမလေးအတွဲပေါ့ခေတ်စကားနဲ့ပြောအတွဲစကားတွေပြောနေတာရှင်တော့တဲ့ထဲ့ဘုံကနည်းနည်းအတန်းတောင်းနေအဲ့အာယုံကရောက်သွားမင်းရလဲကွာရှင်ရလဲမင်းရလဲရှင်ရလဲဆိုတော့နည်းနည်းလေးအောင်ဟာတခုခုပဲဘာများဖြစ်ပါလဲဘုန်းကြီးဆိုလည်းဘူးတုဒ္ဒယူရတာရှင်နဲ့ကျမတို့တကယ်ချစ်တာဟုတ်လို့လားမင်းရလဲကွာချစ်လို့မင်းနဲ့အတူတူမင်းပြောသမျှငါခေါင်းကိုမင်းခိုင်းတာငါလုံနေတာပဲရှင်တကယ်ချစ်တယ်ဆိုရင်ကျမရဲ့အေးခွက်ထဲကိုရှင်စတွေးထွေးတယ်ရှင်အေးခွက်ထဲကိုလည်းကျမစတွေးထွေးမယ်လေအဲ့ဒါမှအတူတူတောင်းနေတယ်ကဲလုံးပုံကအဲ့ဒါနဲ့ကောင်းလေးလုံးတဲ့သူဆိုတော့ပြီးရောကဲထွေးတယ်ထွေးဟောဟင်းမရဘူးအဲ့လောက်ခဏနဲ့မရဘူးရှင်တကယ်မချစ်ဘူးလားလို့မဲဟာနည်းနည်းလေးကြမ်းပြီဟေ့နည်းနည်းကားထွက်မှာကိုကြောက်ကားနိုင်ဝက်တယ်နားတာကိုကားမထွက်ခင်ဒီဇက်လန်လေးကိုတော့ပြီးအောင်ကြည့်ချင်တယ်ပေါ့ရှင်များထွေးနော်တဲ့ရှင်များထွေးကမင်းထွေးပြီးပြီလေကွာတဲ့ဟင်းအဲ့လောက်ကလေးနဲ့မရဘူးတဲ့ရှင်နဲ့ကျမနဲ့ဒီထွေးဇတွေးတူထွေးပြီးတော့ရှင်ထွေးတာလည်းကျမတောက်မှာနော်တဲ့ရှင်အဲ့ဒါနည်းနည်းထွေးတယ်ကဲထွေးကဲရှင်တကယ်ထွေးတော့ကဲထွေးနဲ့တဲ့ကအားနဲ့ဖုံးကတခါလေကလက်ထိုင်လေးကိုလက်ဆောင်လေး
အဆောင်ကတော့နောက်ကျောကိုင်းထားတာအင်္ဂလန်တိုင်းလေးတော့ငါနည်းနည်းစောင်းပြီးတော့နည်းနည်းတေးသေးချာချာကြည့်မှာဆိုတခါလို့တော့ထွီးဇရွေးမြင်လိုက်တယ်ကဲကျင်납ပလားမင်းလေးကသိဆိုးတာပဲတဲ့အမေကောင်းလေးကိုထွေးလို့ကောင်းလေးကိုထွေးလို့ဒါမျိုးနဲ့လာမချော့နဲ့တဲ့ကျွန်မလက်မခံဘူးတဲ့သေချာထွေးတယ်ဒါဒီလောက်ဇရွေးနဲ့မရသေးဘူးတဲ့အဲ့ဒါနဲ့ပဲကောင်းလေးကထွီးဆိုထွေးမှအဲ့ဒါမှသူ့ကိုချစ်တာလေအမလီဟဲဖြစ်နေပုံများဖြစ်နေပုံများသလိပ်ပေါအောင်ထွေးရမယ်တဲ့နော်ဒီလောက်ယွန်စရာကောင်းတာကိုချစ်စရာလို့ထင်းနေတာယွန်စရာမဆုံးနဲ့32ကုဋ္ဌာလွန်တရားမမြဲတဲ့အတ္တဘောခန္ဓာတေချာရှုတော့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာယွန်စရာကြီးကိုခင်စရာလုပ်နေတာယွန်စရာကြီးကိုတကားကိုကြီးဘယ်လိုလုပ်နေတာခင်စရာကြီးနဲ့လုံနေတာဟိုတကတင်လိုက်တော့ဟောရလားကိုလက်သိန်းတို့များခင်စရာကြီးလုံနေတာလာကိုမလားဒါတော့အစိုးရတဲ့ခုံဆွတ်ပြောထားတာကိုဒါကိုသူ့မှာမရဘူးအခုလေယွန်စရာကြီးကိုသူကဘာလုပ်နေလဲခင်စရာကြီးဘုန်းကြီးကလည်းယွန်စရာကြီးပြောလေတဲ့တပည့်တော်စိတ်ထဲမှာတော့ခင်စရာကြီးတကအိမ်ရောက်ရင်ဇရွေးထွေးခံပေါ့ဟောရလားအိမ်ကျရင်ထွေးခံကဲဒါဆိုလို့ရှိရင်တို့မမကပရိသတ်ပေါင်းသူတော်ကောင်းတို့ခုနောက်ကတခါတည်းပဲဗဇတ်ထက်လေရောက်ကောယွန်စရာမကောင်းဘူးလားလေကြောင်းထဲမှာရှိတဲ့အည်ချွဲတွေအဲ့ဒီအည်ချွဲတွေနဲ့တခါတည်းဒီနားမှာသလိပ်ပြင်းကြီးရှိတယ်ရင်ဘတ်မှာအမလီဘယ်နေရာချစ်စရာကောင်းတော့ခင်ဗျားတို့ကြည့်ဟိုင်းနာမှာသလိပ်ပြင်းကြီးအဲ့ဒီသလိပ်ပြင်းကြီးတွေကနေအစာရင်တက်ကနေပြောဆိုဝင်သွားတာအဲ့ဒါတွေကတော်တော်လေးကြာတဲ့အခါကျတော့ညအိတ်လိုက်တဲ့အခါကျတော့အမြုပ်တွေဘွာတက်လာတာဒီခါရင်ဘတ်ကြီးထဲမှာအဲ့ဒါကြောင့်မလို့တခါတလေအစာမကြီးတဲ့လေကျင်တက်တယ်ဘာတက်တော့လေမွေးတက်တယ်လေချိုတက်တယ်လို့ဘယ်မှာကြားဘူးလို့ချင်းပုံနေလို့မလို့လေကျင်တက်တယ်ခေါ်တာမင်းကလည်းဟိုဘက်လှည့်စမ်းမှာဟောနန်လို့လားမွေးလို့လားနန်လို့မလို့ဟိုဘက်လှည့်ခိုင်းတာဗောဒီထဲမှာအပုတ်တွေအသိုးတွေဒီထဲမှာပြည်တွေသွေးတွေသလိပ်တွေအည်ချွဲတွေသလိပ်ပြင်းကြီးတွေကနေဘွားဆိုအဲ့ဒီအမြုပ်တွေဂျားတွေကနေပြီးတော့အစာအိမ်တွေဝင်အစာတွေဝင်တော့အတွင်းထဲမှာခြေပြီးတော့ဥသိမ်းဥမတွေကနေပြီးအောက်မှာကျင်ကြီးဖြစ်ရတာပြောစရာမလိုတော့ဘူးယွန်စရာကောင်းတာဟောဒီသလိပ်ပြင်းကြီးရင်ဘတ်ထဲမှာမင်းရှိတယ်ဆိုတာကြီးပြောခြင်းလို့ဟောဒီရင်ဘတ်ထဲမှာမင်းရှိတာမဟုတ်သလိပ်ပြင်းအမြုပ်တွေရှိဟုတ်တယ်ဓမ္မယုတ်ကရင်ဘတ်ထဲမှာမင်းရှိတာဆိုတော့ဟိုကလည်းသဘောတွေကြပြီးရင်ဘတ်ကြီးမီးအိတ်လို့အောင်မလေးတကဘဘကျော်ဟမ်အိတ်တဲ့သူကလည်းရင်ဘတ်ကြီးကိုမီးအိတ်လို့ဟိုကလည်းပြောတယ်ရင်ဘတ်ထဲမှာမင်းရှိတယ်ဆိုတော့ရင်ဘတ်ထဲမှာမင်းရှိတာမဟုတ်ပြည်တွေရောသလိပ်တွေရောအမြုပ်တွေရောဖုံဖုံတို့အညာမှာကြတော့နွားတွေကျွေးဖို့ဆိုပြီးတော့ပေးတယ်ထမရေတွေစင်အိုကြီးအကြီးအဲ့စင်အိုကြီးအကြီးထဲမှာထန်းသီးဆန်ဘုတ်တွေထမရေတွေစံသေးရေတွေကလေးတွေထမင်းစားပြီးတော့အဲ့ဒါမကုံတဲ့ဟာတွေအကုန်ထည့်ပြီးတော့ချင်းစိမ့်ထားတာအဲ့ဒီအချင်းစိမ့်ထားတာ5-6ရက်လောက်ကြာတဲ့အခါကျတော့အပေါ်လှက်ကြည့်လိုက်တာနဲ့ချင်းတိုးပုတ်နေတာအဲ့ဒါကြနွားတွေကကြိုက်တယ်နွားတွေကဘာကြိုက်အချင်းအပုတ်အသိုးတွေကိုကြိုက်နေရနော်အဲ့ဒီလိုပဲဒီခန္ဓာကိုယ်ကြီးကလှက်လိုက်လို့ရှိရင်ပရိသတ်ဘောပွက်နဲ့အဲ့ဒီလောက်ယွန်စရာကောင်းတာတောင်းမှာပဲမခွဲနိုင်ဘူးခင်စရာကြီးလှုပ်ချင်တာကိုတကသိရင်ကဲပိဋကယွန်စရာမကောင်းဘူးလားကောင်းသလားကောင်းပါဗျာအခုအရှင်ဘုရားတပည့်တော်ဟောဒီလောက်ယွန်စရာကောင်းပါတယ်ဆိုတော့သားပုတ်အိုးကြီးကိုရွတ်ထားရတဲ့ခန္ဓာကြီးနဲ့တူတဲ့အတွက်တပည့်တော်သူတစ်ဖက်သားကိုနှိပ်စက်ဖို့နေသားကိုတောင်ယွန်လာပါပြီဆက်ဆုပ်လာပါပြီဖေဟာဆိုမှအဲ့မှာဟိုမှာလက်တွေတုံးလာပြီအရှင်ဘုရားတပည့်တော်ကိုခွင့်လွတ်ပါဗျာဟိုကလည်းငလင်နေလဲလှုပ်လာပြီလေတဝုံဝုံပိတ်တိုက်ငရင်တွေကလှုပ်ပုထုဇဉ်ရန်တော်တွေကငိုအဲ့ကြမှာစောစောတော့ကတပည့်တော်နှအုံကွဲပါတယ်ကွဲအောင်ရိုက်ပါတယ်ဆိုတော့ကိုတော့တပည့်တော်မှာပါပြီဖေဟာလှုပ်ပြီတကယ်တော့သင်္ကန်းလေးနဲ့ဒီလိုလေးထိတာပါဟောအခုမှငကိုကတိုင်သင်္ကန်းလေးထိတာကိုသင်ကြီးခံလိုက်ရင်ပြီးတဲ့ဥစ္စာကိုဘာကွဲအောင်ရိုက်နှအုံကွဲအောင်ရိုက်တယ်တပည့်တော်ကိုခွင့်လွတ်ပေးပါဗျာဆိုတော့အရှင်ဘုရားကိုတပည့်တော်အရင်နဲ့အတိုင်းခွင့်လွတ်ပြီးပါပြီတဲ့ရှင်သာရိပုတ္တရာကြီးရဲ့စိတ်ဓာတ်ဟုတ်ရလားရှင်သာရိပုတ္တရာကြီးရဲ့စိတ်ဓာတ်အလွန်မတန်မှကြီးညိုစရာမကောင်းဘူးလားကောင်းသလားကောင်းပါဗျာကဲဆိုလိုက်ပါသားပုတ်အိုးပမာဆက်ဆုပ်စရာခန္ဓာရလာယွန်းစရာသားပုတ်အိုးပမာဆက်ဆုပ်စရာခန္ဓာရလာယွန်းစရာခန္ဓာရလာလုံးမတမယွန်းစရာမကောင်းဘူးလားကောင်းလားရှင်သာရိပုတ္တရာကြီးကဆော့ဆော့ကနှအုံကွဲအောင်ရိုက်သွားပါတယ်ဆိုတဲ့
အပူသွားပေးတာရှင်သာရိပုတ္တရာကြီးသူ့ရဲ့အပူကိုယူသလားမယူတဲ့အပြင်တရားရည်အမြိုက်စေးတောင်ပြန်ဟောခဲ့တယ်ရှင်သာရိပုတ္တရာကြီးသူပေးတဲ့အပူသူယူမသွားဘူးဟုတ်ရဲ့လားဟိုယဟန်တော်ပေးတဲ့အပူကိုရှင်သာရိပုတ္တရာကြီးမယူသလိုဒုဒကာဒကမတွေလည်းကိုယ်ဘလို့ဘာတွေပြောနေလေတဲ့ရစကားလေတန်းမှာပဲထားပခဲ့ပါဟုတ်ရဲ့လားဒါဆိုလို့ရှိရင်ပိဋကဘယ်နှချက်တုံးကဲကိုချက်ပြောပြီးတရားသိမ့်မယ်နံပါတ်1ကဘလို့သိခံနံပါတ်2ကနံပါတ်3နံပါတ်4နံပါတ်5လက်တော့နံပါတ်6တရောင်းစားစိတ်တက်မျိုးလို့နှိမ့်ချပြီးတော့နေတယ်နံပါတ်9ကြိုးကြိုးတဲ့နွားခွေးသေးကောင်ဘုတ်လူပြိုအပြိုလေးတွေရေချိုးနေတာလိမ့်ပြီးရင်ခွေးသေးကောင်ဘုတ်ယွန်းသလိုဒီခန္ဓာကိုယ်ကြီးတို့လည်းယွန်းပါတယ်တာဘုတ်အိုကြီးနဲ့တူတဲ့ခန္ဓာကြီးပါတဲ့တန်ဝေကတွေဘယ်လောက်ရစရာကောင်းတော့ဟုတ်ရဲ့လားတစ်ဖက်ကလည်းတန်ဝေကရစရာကောင်းတယ်လို့ဒီခန္ဓာကိုယ်ကြီးလည်းယွန်းစရာတွေကောင်းတာတွေကြည့်ပြီးတော့ပရိသတ်ခန္ဓာကြီးအမွန်မတင်တော့ဘဲနဲ့နောက်တစ်ဖက်ကြည့်ပြန်တော့လဲရှင်သာရိပုတ္တရာကြီးရဲ့စိတ်နေစိတ်ဓာတ်တွေကိုအတူယူဒီနေ့တရားအားလုံးအကုန်လုံးအစကနေအဆုံးထိအနှစ်သာရတွေပဲဗျာဟုတ်ရဲ့လားနော်ဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များသူပေးတဲ့အပူဘယ်တော့မှကိုကမယူမိအောင်ကြိုးစားပါလို့ဖုံဖုံနေနဲ့တိုက်တွန်းရင်းပဲအချိန်ပြည့်သွားပြီဖြစ်တဲ့အတွက်သာဓုခေါ်တော်ကြအောင်ဆို